ဆောင်ပေရွက်ရွာပြန်ဆောင်ဝေးများအလုံးပြီးတော့တော့ခါဗာကြီးမုံနဲ့တတော်မြန်ကိုခွင့်တောင်းပြီးဇာတိရာတို့ပြန်ခဲ့သည်လာစဉ်လဲလာခထုတ်တိုင်းအမေကြီးနှင့်ဦးလေးကိုပြန်ကြတော့ပါ၏တွေ့တော့တညအိတ်နှညအိတ်တာကြသည်ဆောင်တရက်အမီအမြင်ပြန်လာရ၏ယခုတစ်ခေါက်ကတော့နေရာသည်ကျောင်းနှစ်လပည့်ရဖြစ်၍စိတ်ရည်လက်အေးနှင့်အပါတရနီးခွင့်ရမည်အနည်းဆုံးတစ်လကျော်အောင်နေနိုင်မည်အိတ်ကြီးနှလုံးနှင့်ပြည့်ပြည့်စုံစုံထည့်သည်တီးနေကြမဒလင်ကိုလည်းကျောမှလွယ်၍တက်ခဲ့သည်ကျောင်းမီးမှစင့်ကိုင်ထိကားနှစ်စီးစီးရသည်စင့်ကိုင်မှဖလံဘူရွာသို့မြင်းလင်းစီးရသည်ဖလံဘူရွာမှကျွန်ုပ်ဇာတိဝင်းတူရွာသို့ခြေလျင်လျှောက်ရသည်နှစ်မိုင်ခန့်ဝေသည်ကိစ္စမရှိရှောက်နေကြလဲခြေလန်းကမှန်းနေသည်ရွာနှင့်နီလာတီနှင့်အမြရွာရှုကင်းအလဘယ်နှခါမြင်းမြင်းမယိုးနိုင်မှာမြက်သက်စရာညွညွမိုင်းနေသောတစ်ပင်အုပ်ပေါ်မှာအုံးပင်မြင်းမြင်းကြီးများကရိမ့်ရွက်လှူရှားနေသည်ရွာဦးမှာထုံးဖြူဖြူစည်တီများနှင့်ပြတ်သက်ပုံဆောင်များပါသောရွာဦးကြောင်ကြီးကရွာဤစက်တီကိုစောင်းနေသည်ရွာဝင်းမှာကုတ်ကုတ်ပင်တန်းရှိသည်စာဦးတို့ပြောဆိုင်ရာကုကုပင်ကြီးလေးရှိသည်ရွာကိုဝင်လိုက်တဲ့နှင့်ညာဘက်မှခြံကျဲကြီးမှကျွန်တော်ငယ်စဉ်ကလေးကပျော်ရွှင်စွာနေခဲ့သောခြံကြီးဖြစ်သည်ကျွန်တော်ရောက်သွားသည့်နေ့အမေကြီးနှင့်ဦးလေးတို့ပြောနေကြသည်ခီးရောက်မဆိုင်ပင်အမေကြီးနှင့်ဦးလေးကိုကတော့သည်ယခုတစ်ခေါက်အကြကြီးနေရမည်မို့အမေကြီးနှင့်ဦးလေးတို့ဝန်းတာနေကြသည်ကျွန်တော်ပြန်လာမည်ကိုကျော်တီထားကြ၍ဦးလေးကသူ့ရခင်မပြောင်းဖို့နုနုလေးများချိုးလာသည်အမေကြီးကပြောင်းဖို့နုလေးများကိုဓာတ်နှင့်ပပလှီးပြီးနွားနှုတ်နှင့်ကြော်ထားသည်တင်းကျဲတထင်းများကိုတနာသည်ဆိုသောဟင်းဖြစ်သည်ဤများချိုးစိမ့်လက်ဆက်နူးညံ့သောအရာတာကိုတင်းကျဲတထင်းများစားရမည်မထင်မေဤရွာထဲမှာပင်ကျွန်တော်အမေရင်းရှိပါသည်ကျွန်တော်တို့ရွာကြောင်မှာပင်မူလာတန်းကြောက်အောင်စရာအဖေကြီးနေရအမွေဆက်ခံခြင်းဖြစ်ပါသည်ကျွန်တော်အမေကနောက်အိမ်သာနှစ်ပါအဖေကွယ်လွန်ချိန်မှာအမေက24နှစ်သာရှိပါသေးသည်တပင်လဲမူတပင်ထူတင့်သောအရွယ်ဖြစ်သည်ကျွန်တော်တို့အိမ်ကရွာတောင်ဖြားမှာအမေတို့အိမ်ကရွာမြောက်ဖြားမှာအမေအိမ်ကိုလည်းသွားပါသည်အမေကိုလည်းချစ်ပါသည်တို့တော့အမေကြီးကိုပိုချစ်သည်ငယ်စဉ်ငါးနှစ်သားကလေးကအဖေကြီးနဲ့အမေကြီးကမွေးစား၍အမေကြီးနှင့်အမေလိုနေခဲ့ရသည်ဖေကြီးနှင့်အမေကြီးမှလည်းသားမရှိတမီးနှစ်ယောက်သာရှိသည်ထို့ကြောင့်ကျွန်တော်ကိုသားလိုသဘောထား၍ချစ်ကြသည်အမေကြီးကအသေးစိတ်ခရုစိုက်သည်စောင်းခါများတွင်ခြုံဆောင်များကိုနေပူပူမှလှမ်းပေးသည်ညနေ၄နာရီခန့်အပူဓာတ်မလျော့မီအမေကြီးကဆောင်းကိုခောက်ထားသည်ညကျွန်တော်အိမ်ရောက်ဝင်မှဆောင်းခောက်ကိုဖြန့်ပြီးခြုံပေးသည်ဆောင်းနှစ်ထိလိုက်သည်နှင့်နှွေးတော်သည်ဆောင်ညတိုင်းအမေကြီးမြစ်တာစေတနာအနှွေးတက်ဖြစ်သည်ကျွန်တော်အဝတ်လေးများကိုဖြူပွေးနေအောင်လျှော်ပေးသည်ကျွန်တော်ကြိုက်သည့်တရေစာလေးများကိုအမြဲတမ်းဝယ်ပေးထားသည်အချို့တော်မှုများကိုကိုယ်တိုင်လုပ်ကြွေးသည်ရွာမှာအမေကြီးအပြင်ချစ်စရာကျေးဇူးရှင်ဦးလေးရှိသေးသည်ဦးလေးကလေသမားအဖြစ်လေယာဉ်လုပ်ငန်းများကိုလုပ်ပြီးအိမ်တော်မိသားစုတောင်းဝန်ထမ်းရရှာသည်ကျွန်တော်ကကုမီဆိုလျင်မလိုက်ရမကူရပင်မနာဆိုမလုံရတိတ်ကိုညာသည်အဖေကြီးပြီးလျင်ဦးလေးကိုချစ်ပါသည်ချစ်တော်မိသားစုများနှင့်အတူနေရသောရွာလေးမှာကျွန်တော်ဘဝအတွက်မြင်းနှိုးစရာနှင့်မမိနိုင်စရာဤရွာကလေးတွင်ကျွန်တော်ငယ်စဉ်ကစော်ကစားခဲ့ရသောခြံကျဲကြီးရှိသည်ခြံကျဲကြီးထဲမှာစားပင်တီးပင်အမျိုးစုံရှိသည်ခြံကျဲပင်မှာတွတ်တွင်စီစစ်နေသောရေမြောင်းရှိသည်ငယ်စဉ်ကထုံမြောင်းထဲမှာတငယ်ချင်းများနဲ့အတူရေချိုးရေကစားရသည်ကျွန်တော်တို့ခြံစည်းရုံမှာခွေးတောက်၊နွယ်ပင်ကြီးများ၊ကင်မွန်းချင်နွယ်ပင်ကြီးများ၊ကင်းပုံပင်၊နွားရှာကြီးပင်၊ဟင်းချိုချက်စရာအပင်မျိုးစုံရှိသည်အမေကြီးခိုင်းရင်ကျွန်တော်ခဏနှစ်ခူးပေးနိုင်သည်ပြည်ပန်းညိုပင်၊တင်မော့ပင်၊တင်မော့မယ်စလီပင်၊ရင်းခွာရွက်အမျိုးစုံရှိသည်ကို့အိမ်အတွက်တောင်မကခူးချင်၍လာတောင်းရင်ခွင့်ပြုသည်တရားလုံးမှာအဖေကြီးတပည့်များကြီးဖြစ်သည်ကျွန်တော်ငယ်စဉ်ကကျွန်တော်တို့ရွာထဲမှာကြောင်ဝံပိုက်ဒေါ်ကြောင်ငန်းတော်ကြောင်မွေလင်းမွေမွေဟောက်မွေပါတို့ကိုမကြခဏတွေ့ရမြင်ရသည်ညမျိုးစုံကိုလည်းနေ့စဉ်မြင်တွေ့ရသည်ဘုံငှက်ဘောင်တုတ်ငှက်ငူငှက်ဆွေငှက်ဘိုဖီနီငှက်
မီးတောင်ပူငှက်ဇယက်နှံပြီစုပ်ပန်းရီစုပ်တစ်တောက်ငှက်မေစကောကျောင်းဆောက်ဆိုးဟူအော်တက်တော့ကျောင်းတကာငှက်အစုံရှိသည်ဆွေငှက်လီမီဆွေငှက်တပိတ်လွယ်ငှက်ငှက်ခါဘုတ်ဖီနီတာတို့မှခြံထဲမှာပင်တပောက်ကြသည်ကျွန်တော်တို့မိသားစုကောင်းစွာဆောက်ရှောက်ကြပါသည်ယခုခါအများစုပြက်ွက်သွားကြပြီမရှိကြတော့ပါပဝင်းကျင်ပြည့်၍ဂေဟစနစ်လည်းပြက်ကုန်ကြပြီကျွန်တော်ရွာလေးကိုချစ်သည်ဆိုရမှာဤကြောင့်များလဲများစွာပါဝင်သည်ရွာတွင်အတူနှင့်အမေကြီးနှင့်ဦးလေးတာမကအမေလဲရှိပါသည်အမေမှာအဖေကြီးတာဝန်ကိုဆက်ခံ၍ကျွန်တော်တို့ရွာစာတင်ကျောင်းတွင်မူလာရန်ကျောင်းဆရာမကြီးဖြစ်သည်အမေကနောက်အိမ်နောက်နှစ်ဖြစ်သည်အမေအိမ်ကရွှေမောက်ဖျားမှာရှိသည်အမေအိမ်ကိုလည်းရောက်ပါသည်အမေကိုလည်းချစ်ပါသည်အမေကြီးကိုတော့ပိုးချစ်သည်မေကြီးကငါးနှစ်သားကလေးကအတူနေ၍အမေဖြစ်နေသည်ကျွန်တော်ကြိုက်သည့်ဟိလိယာများကိုချက်ကျွေးတတ်သည်လို့ကျွန်တော်ကြိုက်သည့်မုတ်ပဲသည့်ဆရာများကိုလည်းလှုပ်ကျွေးတတ်သည်ကျွန်တော်ရွာမှာကျွန်တော်နှင့်အဖေတူအမေတူနှစ်မတစ်ယောက်နှင့်ညီတစ်ယောက်လည်းရှိပါသည်သူတို့ကတော့ရွာမပင်အိမ်တော်ကြ၍နှမကလေယာလုံငယ်အယောင်းဝယ်လုံငယ်လုပ်သည်ညီကကုံတွယ်ရစ်တစပားအဝယ်တိုင်မှလုပ်သည်တာသမီများရနေကြပြီယခုတစ်ခေါက်ရွာပြန်လာရသည်မှအကြကြီးနေခွင့်ရ၍ပျော်စရာကောင်းရုံသာမကဖီးအားပွဲနှင့်တိုက်ဆိုင်နေရလေဝန်းတာစရာကြောင်မီရွာမှာကျွန်တော်အတွက်ဘာမှတုံးစရာမရှိထမင်းလာကနှင့်အပူတုံးတီမှ20ပင်မပြည့်ပါဆိုင်ထိုင်ရင်ဖေးဆိုင်ကားမှပတ်ဆက်မယူထိုကြောင့်တက်နိုင်သမျှဆိုင်များမှာမထိုင်မှာမစားပါမေကြီးနှင့်ဦးလေးကလည်း50တာကတော့ခဏီထိုကြောင့်တလမှာ80ကျော်ပို့သည်ပို့သမျှဘာကြီးမုံကတောင်းပြီးစုပေးသည်ယခုရွာပြန်မှာဖျားပွဲရှိသည်ဆို၍ငွေနေရာထုတ်ပေးလိုက်သည်300ရရှိတာ3ပေးစရာရှိတာပေးခုလဲမှားလိုက်သည်အမေကြီးနှင့်ဦးလေးကိုဖျားပွဲမှာကုန်ကြမည့်အသုံးစရိတ်အတွက်80ပေးသည်အမေကို90ပေးသည်ကျွန်တော်တို့ရာဖျားပွဲမှာနေရာဒီကစုံလာပြည့်နေ့တွင်နှစ်စဉ်ကျင်းပမည်ဖြစ်သည်ကြီးကျယ်စီကားသည်ဗကံခေစံစသားမင်းကြီးတမီးတော်ရွှေအင်စီတီးခဲ့သောရွှေကူကြီးဖျားဖြစ်သည်ဘောဇကံရွာရှိရွာရှိသည်ဖျားကြီးကရွာရှိရွာ၏အလဲခန့်မှရှိသည်မုတ်လေးမုတ်ရှိသည်မြောက်ဘက်မုတ်မှာထတော်ရွာအနောက်ဘက်မုတ်မှာစပါတော်လေးရွာတောင်ဘက်မုတ်မှာစော်ရဲရွာနှင့်တားများတရွာအရှိဘက်မုတ်မှာကျွန်တော်တို့ဝန်တိုရွာနှင့်ဆဲ့ကတော်ရွာအရင်မဆူရွာများဖြစ်သည်အကြီးဆုံးမုတ်မှာကျွန်တော်တို့ရွာဘက်လှည့်နေသည်ကျွန်တော်တို့ရွာနှင့်လည်းအနီးဆုံးဖြစ်သည်ကစုံလာပြည့်နေ့ညနေတွင်ဘောစကံရွာအလုံးမှအတီးအမုံအကခုံများနှင့်ဆွနွတ်ကြီးပိုးကြသည်မိန်းကလေးများကညောင်ရီသွန်းဦးများရွက်လာ၍ဖျားရှိမှဗောဓိညောင်ပင်မှညောင်ရီသွန်းကြသည်စွန့်တော်ကြီးပွဲရက်သူများကဖျားကိုတပလက်ပူဇော်ပြီးကုမုတ်နှစ်ကိုစွန့်တော်ကြီးများခင်းကျင်ကြသည်နောက်တနေ့မနေ့တွင်ကျွန်တော်တို့ရွာမှတနေ့လုံးမှတန်ကာတရားကျော်ပင်ထားသည်ကိုစာရေးတက်မင်း၌ပြီးကြရာတန်ကာအာယုံဆုံးကြရသည်မနေ့အာယုံတက်မှအိမ်တိုင်းအိမ်တိုင်းတန်ကာတစ်ပါးနှင့်ဆုံးကနေသည်မှာကျင်းနူးစရာကောင်းလာသည်ဆွန့်ကပ်ပြီးကြသည်နှင့်တန်ဃာတော်များကလှည့်များနှင့်ရွှေကူကြီးဖျားတို့ကြွားကြသည်ရွာသူရွာသားများလည်းပြင်ကြဆင်ကြပြီးဆွန့်လောင်ရန်လှုပ်ဝဲပစ္စည်းများလှဲပေါ်တင်ပြီးဖျားတို့သွားကြသည်ဖျားကုန်းတော်ချင်းရင်ပလဲမှာလှဲဝိုင်းကြီးများစီကားလာသည်ဖျားပေါ်မှာတစ်ပုတ်ပလင်ဆွန့်လောင်အုပ်ခုံကြီးများမှာဆွန်များဆွန်ဟင်းခွက်များမုတ်ဖတ်ထုံများမုတ်စီကြောများကို့ရွာလိုက်ထွက်ကုံများဖြစ်သည့်ငပြောသည်တည့်ရသည်ထညက်ချက်သွန်စသည်တို့မှာတောင်ပုံရပုံစာရေးတက်မဲပွဲလှူတန်းမြေအဖို့တန်လှူဝဲပစ္စည်းများကိုလည်းမဲကြရာတန်ကားကိုကတ်လူရန်အသင့်ပြင်ထားကြသည်တမနဲ့လုံးတန်ကားဒါနစွန်ကြီးလောင်းကြရသည်မှာစီနူးစရာပြောစရာစွန်ကြီးလောင်းပြီးသည့်လာပြေကျော်တရက်နှစ်နှစ်ရညများတွင်ကျွန်တော်တို့ရွာမှမန္တလေးမြို့မှငှားရန်သည့်ဇက်ကြီးအဖွဲ့နှစ်ညကပြသည်တနေ့လုံးမှလာကြည့်ကြ၍အလွန်စီကားသည်အတွေးမှဖျခင်းကြည့်သောပရိသတ်အများကြီးကိုပတ်ရန်လျက်ကဒေဝိုင်းကြီးရှိသည်
ပွက်ခင်ကိုပုံခတ်ထားသည်နှင့်တူ၏ရွာသူရွာသားများကအထူးတမ်းမှစတိုင်ကြကြကြည်ချင်းဖြစ်သည်ကဒင်ဝိုင်းကြီးအပြင်ဘက်မှရွာများမှလာကြသည့်လဲဝိုင်းကြီးဖြစ်သည်လဲပေါ်မှကြည်သူသားသူများလည်းအများကြီးဖြစ်၏ပွက်ခင်မှထွက်သည်နှင့်ဈေးဆိုင်တန်းကြီးနှစ်တန်းရှိသည်ခောက်ဆွဲကြောဆိုင်ထမင်းဆိုင်မုတ်တီဆိုင်မုတ်ဟင်းကားဆိုင်လက်ဖက်ရည်ဆိုင်အေးဆိုင်အကြော့ဆိုင်မုတ်တိုင်းချုံမုတ်ပေါင်းရေမုတ်စသည့်မုတ်မျိုးစုံနှင့်လူသုံးကုန်ပစ္စည်းအယောင်ဆိုင်များခလီကစားစရာပစ္စည်းများစုံလင်သည်ခလီများကစားရန်ခြားရဟတ်စသည့်များလည်းရှိသည်တရွာလုံးတစ်နယ်လုံးပျော်နေကြသည်ပွဲကတော်ဆက်ကိုလည်းနှစ်သက်စွာကြည့်ရှု၍အားပေးကြသည်ထို့ကြောင့်ဇက်ဖွဲ့များလည်းဤပွဲကပြရသည်ကိုစိတ်ဝင်စားနေကြသည်ကျွန်တော်ငယ်စဉ်ကလေးကဆမနှစ်တက်ခဲ့တော့ဖျားပွဲဖြစ်သည်ကိုရိုင်းလည်းဖျားပေါ်မှာပါဝင်ကပြပူပါသည်ဤဖျားပွဲရဲ့တိုင်းလည်းကျွန်တော်တို့ရွာသားများမပြတ်မကွက်ရွာပြန်လာတတ်ကြသည်ဝန်းတို့ရွာသားမှလည်းရွှေကူကြီးဖျားပွဲကိုမပြန်လာဘဲမနေနိုင်ဟုပင်ပြည့်စုံမပြုကြသည်စစ်တပ်ထဲရောက်နေသူများပင်ရောက်အောင်ခွင့်တယ်မီပြန်လာကြသည်ကျွန်တော်တို့ငယ်စဉ်ကဖျားပွဲကာလကစုံလာရောက်ပြီးဆိုရင်ပင်ပျော်မြူးနေသည်ကောင်းကင်မှာလကိုကြည့်၍လဆန်း၄ရက်၅ရက်မျှော်နေကြပြီလဆန်း၇ရက်ထမ်းပုခုတ်ကြပြီမုတ်ဖတ်ထုတ်လုပ်ရန်ဖြစ်သည်လဆန်း၈ရက်၉ရက်မုတ်ထောင်းကြပြီရွာထဲမှာမောင်းထောင်းတဲ့ညံနေကြပြီ၁၀ရက်၁၁ရက်မုတ်ပေါင်းကြပြီသူ့အိမ်ကိုအိမ်မုတ်ပေးကြမုတ်လဲစားကြသည်လဆန်း၁၂ရက်၁၃ရက်များမှာရွာသားများတဖွဲဖွဲပြက်လာနေကြပြီလဲနှစ်လာသည်ညင်းလဲနှစ်လာသည်ကားနှစ်လာတို့ပင်ရှိသည်အများစုမှာခြေကျင်လာကြသည်တလတိုင်းတခါအော်ကြခေါ်ကြပျော်ကြနှုတ်ဆက်ကြတာသမီးလာရင်အဖေမေတို့ပျော်ကြသည်ဆွေမျိုးများပျော်ကြသည်ဆယ်လေးရက်မှာအများဆုံးလာကြသည်မလာသေးသူများကိုမိဘဆွေမျိုးများမျှော်ကြသည်ညီများမကောင်းလို့လားစီးပွားရေးအဆင်မပြေလို့လားစိတ်ပူကြသည်လာသူများမျက်နှာပွေ၍မလာသူများမျက်နှာငယ်ကြသည်ကျွန်တော်ကတော့ယခုနှစ်မှဖျားပွဲမတိုင်းမီအရက်20ခန်းကလေးကရောက်နေ၍အမေကြီးဦးလေးအမေနှင့်ညီကိုမောင်နှမများမမျှော်ကြရပါကျွန်တော်ကပြက်မလာသေးသောရွာသူရွာသားများကိုသူတို့ဆွေမျိုးများနှင့်ရောပြီးမျှော်ပေးရလေသည်ပြန်လာကြသူများမှာရွာတလေစာရေးတက်မင်းအလူအတွက်အံပိုးရှိသောပစ္စည်းများပါလာကြသည်ကလည်းတာတုခေါ်စရာကျေတကူကဟောက်ပြန်လာရသည်မှအကြဆုံးနေရသည်ဖျားပွဲကိုအာပါတရဆင်းရဲရသည်ကျင်ကျင်သည့်စိတ်ပင်မရှိအောင်ဖြစ်ရသည်တွတ်တော်မပြောင်း၍မဖြစ်ပါကြောင်းဖွဲ့စိတ်အမိပြင်ဆင်စရာများစွာရှိသေးသည်ရွာလူကြီးများနှင့်ညှိနှိုင်းတိုင်ပင်ရမည်ကြောင်းမဖွဲ့မီကြိုတင်ပြင်ဆင်ထားမှကြောင်းဖွဲ့ရင်အစဉ်ပြေလိမ့်မည်ဖျားပွဲပြီးနောက်၅ရက်ခန့်သာနေ၍တာဝန်ရှိရာကြောင်းမီးရွာသို့ပြန်လာခဲ့ပါသည်ကြောင်မဖွင့်ခင်ကြိုတင်ပြင်ကျွန်တော်ကြောင်မိရွာပြန်အောင်တော့ခါပထမဆုံးပျော်နေကြသူများမှာဗာကြီးမုံနဲ့တတော်မြိုင်ဖြစ်သည်ကျွန်တော်ရွာပြန်သွားသည့်တလခွဲကာလတွင်တုံးကောင်စိတ်ကောက်ကြကြောင်းတစ်ခါကောက်ရင်းဆေးရခန့်ကြကြောင်းပြောသည်ကျွန်တော်ပြန်ရောက်လာတော့မှမကောက်ကြပါနဲ့ဗျာကျွန်တော်ဘလို့နေရာမှန်မသိလို့ပါတောင်းတော့မမှန်ပြောတော့ဗာကြီးမုံနဲ့တတော်မြိုင်ပြန်ရည်ကြသည်ကောက်ပါဘူးကောက်ချင်ရင်ချက်ချင်းကောက်လို့ရတယ်လို့မကောက်ချင်ရင်လည်းနေလို့ရပါတယ်အခုဆရာပြန်လာတော့မှပဲဆိုပြီးပြန်ခေါ်ကြတာ၃ရက်ရှိပြီဟုဆိုပါသည်အလွန်ကျေးဇူးတင်စရာကောင်းသောကျေးဇူးရှင်များဖြစ်ပါသည်နောက်ထပ်အပျော်ဆုံးလူမှာလက်ထောင်မြို့ပိုင်ကြီးဦးသိန်းထွန်းဖြစ်သည်ညနေလမ်းလျှောက်ဖို့မရှိညပိုင်းစကားပြောဖို့မရှိကြောင်းပြောပြသည်ကျွန်တော်ကြောင်မီးရွာပြန်ရောက်ပြီးနောက်တညမှပင်ရွာလူစည်းဦးညွတ်တို့ပြောပြပြီးကြောင်နှစ်သက်ဆိုင်သည့်လူကြီးများအစည်းအဝေးခေါ်သည်ဦးဆန်လိုင်းလက်ဖက်ရည်ဆိုင်မှထိုင်ကြသည်အငယ်တန်းလေးများအတွက်တိုးချဲ့ဆောင်ဆောက်လုပ်သည်မှပြီးနေပြီဖြစ်သည်တန်ရှင်းလုပ်ရန်သာကျွန်တော်သည်တိုးလာမည့်ကျောင်းသားများအတွက်ထိုင်ခုံစာရေးခုံအသင်းများရရမည်ရန်ပုံငွေကရှိပြီးသားဖြစ်သည်လိုအပ်ရင်လူမည်သူများလည်းရှိပါသည်အဓိကလူရှင်များမှမဟာသဘောနှင့်ဦးသေးတာတို့ဖြစ်သည်ဟောင်းနေပြီဖြစ်သောအင်တာလေးလုံးပြုပြင်ရမည်ကိုညက်ပက်နေကြောင်းပြော၍ရွာလူကြီးဦးညွတ်တို့နှင့်ကျွန်တော်ကတန့်စင်သည့်အထိစေကျော်ပေးမည်ဖြစ်ကြောင်းကတိပြုပါသည်နောက်ထပ်အင်တာလေးလုံးအစ်စ်ထက်ဆောက်ရမည်ကုန်ကြစိတ်တက်ကြသောအခါ
ဖန်နာရင်ငွေနဲ့လုံလောက်ရုံမကပူတောင်ပူပါသေးသည်ကျွန်တော်ရောက်သည်ဟုကြားသည်နှင့်မန္တလေးမှဆရာကိုလာမင်းရောက်လာသည်မပြတ်မင်းညာအိမ်နေ၍မြို့ပိုင်ကြီးနှင့်သုံးယောက်လမ်းလျှောက်ကြလက်ဖေးဆိုင်ထိုင်ကြစကားပြောကြပြောစရာကောင်းပါသည်ချောင်းဖွင့်ခန်းကြီးသုံးရက်လူမှဆရာမလေးသုံးယောက်ရောက်လာကြသည်ကျောင်းဖွင့်အမီကျွတ်တင်ပြင်ဆင်စရာရှိကပြင်ဆင်နိုင်ရန်ရောက်လာခြင်းဖြစ်သည်ကျောင်းပေါ်တန်ရုံးစင်ထားသောဆီယမာလီသုံးယောက်တို့၏စိတ်ထားကိုလေးစားမိပါသည်မနက်ပိုင်းတွင်စာတင်ခန်းများတန်ရှင်းလုပ်ပြီးသောအခါဆီယမာလီများကိုတပည့်များကအိမ်လေခေါ်၍ချွေးမွေ့ကြသည်ကျောင်းဝန်းထဲမှအမိုက်များကိုတော့ကျောင်းဆောက်ဖွင့်သည့်နေ့မှအမိုက်ကောက်ပွဲလုပ်ရန်ခြံထားလိုက်သည်ကျောင်းမဖွင့်ခင်အိမ်သားများအလုံးတစ်တစ်လွင်လွင်ပြင်ဆင်မိဖြစ်သည်တကယ်တမ်းကြတော့အိနာတန်ရှင်ရဲ့ကိုရွာလူကြီးဥညွတ်တုံနဲ့ကျွန်တော်တလုံးသာလှုပ်လိုက်ရပါသည်ရွာထဲမှာတန်ဦးဝင်းမြင့်ညီအကိုနဲ့ပရာဟိတစိတ်ရှိသောလူငယ်များရောက်လာပြီးတန့်စင်အောင်စီကြော့ပေးသွားကြသည်ကျောင်းဖွင့်အမီခုံများလည်းအတော်ပြီးပါသည်ကျန်သူများကိုကျောင်းဖွင့်ရဲ့မှာတိုးလာတော့အရေးတွက်ရဆက်ရိုက်သွားမည်ဖြစ်ပါသည်ကျောင်းရှိအလန်တိုင်းပတ်ချလေးမှဗဉ္ညံလေးကိုတော့နေ့စဉ်ရေလောင်းပေါက်တင်လှုပ်ထား၍ညီရဲသောပြည်လုံးချက်နာပညာနှင့်အလှကြီးလှနေသည်တို့သောအလန်တိုင်းထိတ်မှပြည်တော်စုအလန်မရှိပါအတင်းလေးတင်းအလန်နှင့်တောင်ဝင်ကျလန်လေးမရှိပါချောင်းပိတ်ရက်မှအလန်များအလုံးဖြုတ်ပြီးတိမ့်ထားပါသည်ကျောင်းဖွင့်မီနှွေကုံမိုးအကူမုတ်တောင်ဦးတို့ရောက်ခဲ့ပြီးတစ်ပင်အလုံးရွှဟောင်းချွေပြီး၍ရွက်တင်မှုများဝေကြပြီကျွန်တော်တို့စာတင်ကျောင်းကြီးလဲနေဟောင်းကျောင်းပိတ်ရက်ပြီးဆုံး၍နှစ်တစ်ကျောင်းဖွင့်ချိန်စလီပြီကျောင်းရှိရှိလမ်းတိုင်းမှာပြည်တော်စုလမ်းနှင့်အတင်းလေးတင်းအလံတောင်ဝင်ကျအတင်းအလံတက်များလီမာတွလွန်းလွန်းဝင်ကြနေသည်နှစ်စဉ်အတွက်အလံတက်များကျွတ်တင်ဝယ်ထားခဲ့ခြင်းဖြစ်သည်ကျောင်းဆောက်ဖွင့်သည့်နေ့တွင်ကျွန်တော်ကျွတ်တင်မမျှော်လင့်ထားသောကျောင်းမီးရွာ၏ထူကြသောကျောင်းအပ်တလေးနှင့်ကြုံတွေ့ရသည်ကျောင်းသားတက်များဤမိဘတိုင်းကျောင်းသို့လိုက်လာကြပြီးမြမရိုးရာဓလိထုံနှက်နှင့်ကျောင်းအပ်ကြသည်ရုံကန်တဲကဇပွဲပေါ်မှငပြောဖီများကျွဲကိုသည်များနုစီဘူးများစီကရက်ဘူးများဒေသထက်ကုံများဆုံးနေသည်မလို့ချင်ပါဘူးပြော၍လည်းမရကိတ်နှင့်မုံမျိုးစုံတို့မှလည်းဇပွဲပေါ်မှအများကြီးဖြစ်နေသည်နုစီဘူးစီကရက်ဘူးကိတ်မုတ်ငပြောဖီစသည်တို့ကိုဖုန်ကြီးကျောင်းလူရန်ခွဲထားသည်ကျန်သည့်မုံများနှင့်တတိများကိုဆရာဆရာမများနေ့လယ်စားနိုင်ရန်ဇပွဲရှိကြီးပေါ်မှပို့ထားသည်ကျန်သည့်မုံမျိုးစုံကိုတော့ခုံရိုက်နေကြသောလက်သမားများထံပို့ပေးရသည်9နာရီထိုး၍ကျောင်းတက်ခေါင်းလောင်တီးသောအခါဆရာဆရာမများနှင့်ကျောင်းသားကျောင်းသူအလုံးအလန်တိုင်းရှိမှတန်းစီကြသည်အလန်အစ်များကလေးလင့်မှတလွင်လွင့်တင့်နေကြသည်ရှေးဦးစွာနိုင်ငံတော်အလေးပြုကြသည်ဗိုလ်ချုပ်အောင်ဆန်းနှင့်အာဇာနည်ခေါင်းဆောင်ကြီးများကိုအလေးပြုသည်ပြီးသောကျောင်းကောင်စီတချင်မှအဋ္ဌထံလေးချက်ကိုအစုခိုင်းသည်ကျောင်းသားများညီညီညာဆိုကြသည်မိမိကိုကိုကောင်းအောင်ကြိုးစားမည်မိမိတန်ကိုကောင်းအောင်ကြိုးစားမည်မိမိကြောင့်ကိုကောင်းအောင်ကြိုးစားမည်မိမိတိုင်းပြည်အတွက်ကောင်းအောင်ကြိုးစားမည်ဖလီများလေးချက်အဋ္ဌထံတည်ဆိုပြီးသောအခါကျွန်တော်စကားပြောပါသည်တပည့်တို့နှစ်ဟောင်းကုန်ပြီးနှစ်တစ်ကိုရောက်လာပြီတပင်တွေမှာလဲရွဟောင်းတွေကိုချွေပြီးရွက်တင့်မှုတွေဝင်နေပြီအလန်တိုင်ထိတ်ကအလန်လေးတွေကလည်းအတက်ဖြစ်နေကြပြီခလေးများအလန်တက်များကိုမော့ကြည့်ပြီးရည်ကြသည်တပည့်တို့အားလုံးလဲစိတ်တက်လူတိနဲ့မိမိကိုယ်ကိုကောင်းအောင်ကြိုးစားရမယ်မိမိအတန်းကိုကောင်းအောင်ကြိုးစားရမယ်မိမိကြောင့်ကိုကောင်းအောင်ကြိုးစားရမယ်အဲ့ဒါဆိုရင်တပည့်တို့အားလုံးကိုတိုင်းကြီးကိုလည်းကောင်းအောင်ကြိုးစားနိုင်ကြမှာဖြစ်ပါတယ်။အခုကျောင်းဝင်းတဝင်းလုံးတပည့်တို့လှမ်းကြည့်လိုက်ကြပါ။ခလေးများကြည့်ကြပါသည်။အမိုက်တွေအများကြီးတွေ့ရလိမ့်မယ်။ကျောင်းမဖွင့်ခင်ဆရာဆရာမတွေအားလုံးကျောင်းကိုကြိုးရောက်ကြပါတယ်။စာတင်သားတွေအားလုံးတန်ရှင်းလှုပ်ထားကြပါတယ်။ကျောင်းဝင်းထဲမှာရှိတဲ့အမိုက်တွေကတော့တမင်ချန်ထားတာပါ။ကိုကျောင်းကောင်းအောင်တပည့်တို့အားလုံးပါဝင်ပြီးလှုပ်စီခြင်းလို့ပါ။ကျောင်းဝန်းထဲမှာအမိုက်ပုံးတွေအမိုက်တောင်းတွေချထားပါတယ်။ကို့အတန်းနဲ့ကို့ဆရာဆရာမတွေကနေရာတွေခွဲဝေပေးပါလိမ့်မယ်။ကို့ကျောင်းကိုကို့ကောင်းအောင်ဆရာတို့အားလုံးအမိုက်ကောက်ကြမယ်။ဟေးကလေးများအားလုံးတချောင်းလုံးဖြတ်ပြီးပြို့ပြို့ပပအမိုက်ကောက်ကြလိ။ပြူစရာခုံးလိုက်တာကွာ။ကိုလူအေးကျွန်တော်နှစ်အတူအမိုက်ကောက်ရင်းပြောနေသည်။
အားလုံးတက်ညီလက်ညီကောက်လိုက်ကြ၍ခဏတွင်မှပင်ကျောင်းဝင်းတွင်ရှိအမိုက်များအားလုံးပြောင်းရှင်းသွားသည်မိုက်တွေအားလုံးကုန်ပြီလားကုန်ပြီဆရာကြီးကလေးများဖြေကြသည်အေးဟုတ်တယ်ကုန်ပြီမိုက်တွေရှင်းသွားပြီကျောင်းဝင်းကြီးလှသွားပြီဟေးတပည့်များအားလုံးလက်ခုပ်တီးကြသည်ကဲခုလက်စေးကြမယ်ပန်းချံဘီကရေကမ်းမှာဆက်ပြခွက်တွေချထားတယ်။လက်ကိုပြောင်းစီပြီးမှအတန်းနဲ့ဝင်ကြ။ကလေးများဝမ်းသာပျော်ရွှင်စွာပြေးသွားကြပြီးလက်စေးကြသည်။ကျောင်းဆရာဘဝတွင်ကလေးများနှင့်အတူနေရသည်မှာကြည်နူးစရာကောင်းလာပါ၏။ဝါဆိုပန်းကပ်ပွင့်ကျောင်းဖန်ပွင့်နေပြီဖြစ်တော်လဲကျောင်းဆရာကြီးမရောက်လာသည်။ဆရာတက်လဲတယောက်မှမတူသည်။အလေတန်းကျောင်းသားအစ်စ်ညာစွာတူလာသည်။သို့သောမနစ်ကအတိုင်းပင်ကိုလူအေးနှင့်ကိုလမင်းတို့အကူအညီနှင့်အဆင်ပြေပါသည်ဘူလာတန်းမှလည်းလောဝပေးဆရာဆရာမများ၏အကူအညီနှင့်နိုင်နိုင်နင်းနင်းရှိပါ၏ဆရာဆရာမများနားနေခန်းတွင်နေကင်းထမင်းလက်ဆောင်စားကော်ဖီတောက်ရသည်မှလည်းပျော်စရာကောင်းလာသည်ဆရာဝါဆိုလာပြည့်နေ့မှာဝါဆိုပန်းကဲ့ရင်မကောင်းဘူးလားပုံမှန်အားဖြင့်စကားနှင့်ဆုံးဖြစ်သောဆရာမဒေါခင်ဆန်းကပေးသောအကြံပြုချက်ကိုဆရာဆရာမများသဘောကျထောက်ခံကြသည်။ကုန်းနှင့်တငယ်ချင်းလောက်ကွာပြောစရာကြီး။သဘောတူရဲ့ဆရာထောက်ခံနေဒေါခင်ထိကပါလက်ညှိုးပါထောင်လာလိုက်သေးသည်။ကိုလာမင်းကျွန်တော်ကဆန္ဒတောင်းခြင်းဖြစ်သည်။ညကလေးကလာအိတ်မင်းအားလုံးရကြသည်။ကောင်းနေကိုပါလာအိတ်မင်းကိုလူရေးစကားကြောင့်ထိတ်ရရသည်။ကြံဆရာလေးတွေဆရာမလေးတွေလောပီဆီယာဆီယာမာလီမြိုင်ဆန္ဒကိုယူလိုက်သည်သဘောတူပါလေကောင်းပါလေဝန်တာအာရပြောကြ၍ရည်တံများထွက်လာကြပြန်သည်နေ့ရက်လိုပါသေးတယ်နက်ဖြက်မနက်အလန်တော်လေးပြုရင်ကလေးတွေရဲ့ဆန္ဒမေးကြည့်မယ်ကျောင်းပည့်ရဖြစ်နေလို့ပြောတောင်းနေုံမယ်ကလူအေးကအခိုင်အမာတည်ထားနေသည်နောက်တနေ့တွင်အလန်တော်အလေးပြုအဋိဌံလေးချက်တချင်းဆိုပြီးတော့ခါကျွန်တော်ကနက်ပြန်ဝါဆိုလာပြည့်နေ့ကျောင်းပိတ်တယ်ဟုကြညာလိုက်ပါသည်ကျောင်းမပိတ်ချင်ပါဘူးကျောင်းသားများထံမှထွက်လာတော့အတန်ဖြစ်သည်ကျွန်တော်ရင်ထဲမှာကြည်နူးမိသည်ကျွန်တော်တပည့်လေးများကျောင်းတက်ရသည်ကိုပျော်နေကြပြီမပိတ်ချင်လို့မရဘူးကွနက်ပြန်ကရုံးပိတ်ရက်စနေနေ့လေးဖြစ်တယ်မင်းတို့ဆရာဆရာမတွေကလည်းဝါဆိုပန်းကပ်ပွဲလှုပ်ချင်နေကြတယ်မနေ့ပိုင်းမှာရွာဦးကျောင်းသွားပြီးဝါဆိုပန်းကပ်ကြမလားကပ်ပါမယ်ကောင်းပါလေဖြေတယ်များထွက်နေသည်အဲ့ဒီတော့ကျောင်းသူတွေကအိမ်မှာပွင့်တဲ့ပန်းကလေးတွေရှိရင်ခုခဲ့ကြပါမရှိရင်လည်းရတယ်ကျောင်းကိုလာခဲ့တယောက်ကိုပန်းတစ်စီးရမယ်ဆရာတို့ကကျောင်းသားတွေနဲ့မနှက်ဆော့ဆော့ညောင်းပေါင်ထွက်ပြီးတပြေးပန်းချိုးမယ်ဆရာနှစ်ယောက်ကမန္တလေးကပန်းတွေဝယ်ခဲ့ကြမယ်တပြေးပန်းနဲ့ရောပီးစီးမယ်အားလုံး9နာရီရောက်ကျောင်းလာရမယ်နော်လာမလားလာပါမယ်ဖြေတယ်ကအခြေကြီးနေပြန်ကျောင်းဝတ်ဆောင်ဝတ်ဆရာမလိုဘူးငါတပည့်တွေလှလှပပဝတ်စားပြင်ဆင်လို့ရတယ်ဟေးမင်းကလေးများအတန်ဖြစ်သည်သူနည်းညာကကိုလူအေးနှင့်ကိုလမင်းတို့မင်းတလေးမပြင်ကြပါကျောင်းမီးမှာညာအိတ်ကြသည်ထမင်းကျွေးသူတပည့်ရေခွတ်တိုက်သူတို့များလာသည်မြို့ပိုင်ကြီးနှင့်ကျွန်တော်ပါအိမ်လေလိုက်ပြီးစားနေကြသည်နောက်တနေ့မနက်တွင်ဒရော်မြိုင်ကျွေးသောထမင်းကျော်နှင့်အကျော်စားနေစဉ်တပည့်များရောက်လာကြ၍ကိုလူအေးနှင့်ကိုလမင်းတို့နှင့်အတူညောင်ပေါင်တလျှောက်ဝါဆိုပန်းခူးထွက်ကြသည်တသက်နှစ်တကူပထမအကြိမ်ဝါဆိုပန်းခူးထွက်ပူးခြင်းဖြစ်သည်ကိုလမင်းနှင့်ကလေးတချို့ကတပြေးပင်ပေါ်တက်ပြီးတပြေးပန်းများခူးချပေးကြသည်အချို့ကရေမြောင်းနဲ့ကြာ၍ညောင်ရေချိုးရင်းတပြေးပန်းကောက်ရသည်မှပျော်စရာတပြေးတချို့ကလမ်းပေးတိုးရက်မှပန်းချိုးသွားကြသည်အပွင့်ကဖြူခွေးလှပ၍ရနှက်မွေးသည်ပန်းများကြီးရလာတော့ခါចောင်းတို့ပို့ပြီးကျွန်တော်တို့အားလုံးအိမ်ပြန်ဝယ်စားလဲကြသည်ចောင်းရောက်တော့ခါဆရာမများရောက်လာကြ၍ပန်းများဝယ်လာကြသည်ចောင်းသူလေးများကလည်းအိမ်မှာပွင့်တော့ပန်းများခူးလာကြသည်စပွဲပေါ်မှာပန်းပုံကြီးဖြစ်နေသည်ဒေါခင်ဆန်းဒေါခင်ထေးလူအားပေးဆရာဆရာမလေးများနှင့်ចောင်းသူကြီးကြီးလေးများကပန်းများကိုစီးကြသည်ဝေကောင်းစားလာဝယ်လာကြတော့တပည့်များအားလုံးမျိုးကြပျော်ရှင်နေကြသည်မှကြည်၍ကောင်းလာသည်ကျောင်းသားကျောင်းသူတယောက်ပန်းတစီရအောင်ပန်းစီများစွာစီးနေကြစဉ်ကိုလာမင်းနှင့်ကျောင်းသားများရွာထဲသွားပြီးအိုးစီလင်ကွင်းပလွေဝါလက်ခုံငားလာကြသည်အိုးစီကကြိုးလျော့နေ၍ဘုံတံမထွက်တပတ်ပတ်ဖြစ်နေသည်အစိုးသမားတို့ကဆောက်ရွက်ကြည့်ခြင်းဖြစ်၍
ကောင်းကောင်းဆူနိုင်ကြ၏ပလီသမားကလည်းမဆူလားဦးစီသမားကအတန်မြီအောင်မင်းဲကျူးစားနေရ၏လင်ကွင်းသမားကတူးလိုက်ကြလိုက်ဝါလက်ခုတ်သမားနှစ်ယောက်မှတကားမှတပြိုင်နက်မကြသည်ဦးရွှေရူးမှလည်းကိုယ့်ရကာယဖြစ်နေစေအလုံးမှရည်စရာဖြစ်နေသည်ယင်သူအလုံးရည်ရလွန်း၍မုန်းနေကြသည်ဘသူမှဘာမှတတ်ကြသည်မဟုတ်မှကျင်မှမှန်ကျင်မှန်အလုံးရည်ရပြောရသည်ဒုတိယတစ်ချော့ထမတီမီနင်းနေပပနားလေသောကိုလူရိတ်ကပြုပြင်ပေးသည်ဦးစီကိုအလဲမှမတီးပဲလက်ဖျားကိုပတ်စပေါ်ကြပါစေလင်ကွင်းကတော့အတက်မြင်ပြီးရောအရေးတည်းမှတင်းနေစဉ်လင်ကွင်းလွတ်ကြ၍အလုံးရည်ကြရသည်ဝါလက်ခုတ်ကတယောက်ကိုတယောက်ကြည့်ပြီးညီအောင်ဒီဥွှေရူခေါင်းပေါင်းစကိုရှေ့ရှေ့ချကွေးနေအောင်ကရမှာမဟုတ်ဘူးဒူးကိုခွင်းဖင်ကိုနောက်ပြစ်ထားမျက်စိကိုငြိမ်ငြိမ်မထားနဲ့နှခမ်းများကိုညံ့ညလုံးမျက်နှာကပြောင်းလီကောင်းလီဒီမှာကြည့်ပြောရင်စိတ်ပါလာ၍ကိုလူရေးကနမူနာကပြတော့ကြောင့်ဆရာဆရာမများနဲ့ចောင်းသားចောင်းသူများဥတက်မတက်ရည်ကြရသည်တချို့မှာရည်ရလွန်း၍မျက်ရည်ပင်ထွက်နေကြသည်ဒုတိယအကြိမ်ပြင်တီးသောအခါတော်တော်ဟုတ်လာသည်အတီးတပားများမှကိုဘာသာကိုသဘောကျပြီးတပြုံးပြုံးဖြစ်နေကြ၏ကသမားမှလည်းကိုလူဝေး၏အတင်ပြကားမှုကြောင့်ပုံစံကျလာ၏မဝဲမှပင်ကိုကပင်အပြောင်နောက်တန်၍ဥရွှေရူနှင့်အလွန်လိုက်ဖက်နေသူဖြစ်သည်ပန်းစီသူဆီယမများနှင့်ចောင်းသူများမှအတီးနှင့်အကကိုကြည့်ပြီးရည်နေရ၍အလုံးမတွင်ဖြစ်နေကြသည်အာလုံးစီ၍ပြီးတော့အခါအတီးအဖွဲ့မှာတော်တော်ဟုတ်နေပြီ။ចောင်းသားចောင်းသူများအလုံးចောင်းရှိမှတန်းစီကြသည်။ဆရာဆရာမများကလူတိုင်းစီရအောင်ပဲများလိုက်ပေးကြသည်။အာလုံးစင်တင်ဖြစ်တော့အခါចောင်းမထွက်ခဲ့ကြသည်။နောက်ဆုံးလိုက်ရသည်ကအိုးစီဝိုင်းဖြစ်သည်။ရွာလေလန်းအတိုင်းစီတန်း၍တားကြတော့အခါမိဘများတလန်းလုံးထွက်ကြည့်ပြီးသဘောကျနေကြသည်။တခါမှမရှိဘူး၍မမြင်ဘူးသောကြောင့်ဝါဆိုပန်းကကြမြီចောင်းသားចောင်းသူများမှထူးခြားစွာစိတ်ဝင်စားစရာကောင်းနေသည်ရွာသူရွာသားအလုံးစိတ်ဝင်စားကြဆုံးမှာကလေးများဤအိုးစီအဖွဲနှင့်ဥွှေရူကဖြစ်သည်ဘုံကြောင်းသူရောက်သောအခါဖျားရှိတွင်ပြင်ဆင်ထားသောပန်းအိုးများ၌ဝါဆိုပန်းများထိုးဆိုင်ကြသည်ဆရာတော်ထံတွင်ငါးပါးတီလာခံယူပြီးဆရာတော်ချပေးသောပန်းကက်ဖျားရှိခိုးကိုလိုက်ဆူကြသည်ဆရာတော်ထမတရားနာ၍ရေဆက်ချအမျှဝေကြသည်ခလေးများဤဘာတုခေါ်တန်းစစ်စီညံသွားသည်ဆရာတော်တန်ဃာတော်များနှင့်တခါတကမများကဖြောရီအေးအေးနှင့်ကိတ်မုံများတိုက်ကြွေးကြသည်ရှင်ဖျားတပည့်တော်တို့လှူတာကတောပန်းတောင်ပန်းလေးတွေပဲလှူတာပါရှင်ဖျားတို့ပြန်ကြွေးတဲ့အေးအေးနဲ့ကိတ်မုံကတံမိုးကြည့်လိုက်တာကျွန်တော်ကရှောက်ထားတော့ဆရာတော်ကအိုးအဲ့ဒီလိုမကောင်းမိပါနဲ့တခါကြီးဝါစုလာပြင်းနေမှာဝါဆိုပန်းကက်ရမယ်လို့ခလေးတွေတီးပြီးပန်းကက်ကြတာကပိုးပြီးကြီးကျယ်တာပေါ်တခါကြီးရဲ့ဟုမိန့်တော်မူပါသည်ကြည်နူးစရာပျော်စရာကောင်းသောဝါဆိုပန်းကက်ပွဲဖြစ်ပါ၏အေးဒီနေ့တည်းမှာပညာသင်ကြားမှုအရှိန်ကောင်းနေပါပြီចောင်းသားတစ်များတိုး၍တိုးချက်ဆောင်မှចောင်းသားများအနှင့်အပြည့်ဖြစ်သည်ထိုင်ကုန်နှင့်ចောင်းသားညီညွတ်အောင်ပေးနိုင်ပါသည်ဝါဆိုတင်ကန်းကပ်ပြီးနောက်တစ်ပတ်တွင်ကျွန်တော်တတ္တမတန်းမှစာတင်နေစဉ်အငယ်တန်းမှကလေးတစ်ယောက်တင်ပေးလာသည်ဆရာကြီးဧည့်သည်လာတယ်ကျွန်တော်ကြောင်းရှိစီလှမ်းကြည့်လိုက်သည်မှန်ပါသည်ဧည့်သည်တစ်ယောက်လာနေသည်ကလေးများကိုတင်နေသည့်စာကြည့်ထားရန်မှာကြပြီးရုံခန့်သွားရသည်ထိုင်ပါခင်ဗျာကျွန်တော်ကကြောင်းနေရာမှာထိုင်၍ဧည့်သည်ကိုကျွန်တော်ရှိမှခုံမှအထိုင်ခိုင်းလိုက်သည်ဧည့်သည်ကကျွန်တော်ကိုကြည့်၍ပြုံးပြီးကိုလေးမြုံနေသည်ကျွန်တော်ဘာကူညီပေးရမလဲခမညာကျွန်တော်ကလေးလေးဆဆမေးပါသည်ဘာကူညီမှပေးစရာမလိုပါဘူးဧည့်သည်ကပြုံးလျက်တည်ကြသည်ចောင်းသားအမိမိဘဖြစ်ရမည်ကျွန်တော်အပိုင်တွက်လိုက်သည်ဒါဆိုရင်ဘာကိစ္စများရှိပါသလဲခမညာဘာကိစ္စမှမရှိပါဘူးဧည့်သည်ကကိုမြုံရင်ကျွန်တော်ကိုကြည့်၍ပြုံးနေသည်ဘာမှလည်းစမပြောပါဒီလူစိတ်မနှဲ့ရလားကျွန်တော်တန်တရားဖြစ်မိသည်ဘာကိစ္စမှမရှိရင်လဲကျွန်တော်ကလေးတွေကိုစားသွားတင်ပြရစီတင်တာပေါ်ခဏထိုင်ပါဦးအေးဒီပြောတော့စကားအတွက်ကျွန်တော်အံ့အားသင့်မိပါသည်သူ့လေတန်ကအပေါ်စီးမဟုတ်တော့လဲဩစာရှိတော်လူကြီးတယောက်တန်သူ့တော့ကျွန်တော်သိပါသည်သူဒီတိုင်းပညာဝင်လည်းမဟုတ်ခရိုင်ပညာဝင်လည်းမဟုတ်
ကျွန်တော်ကိုစစ်ခွင့်ရှိသူမှာတိုင်းပညာဝန်နဲ့ခရိုင်ပညာဝန်သာဖြစ်သည်သူကကျွန်တော်ကိုကြည့်၍ပြုံးရင်းမှဆက်ပြောသည်ကျွန်တော်ကိုတိုင်းပညာဝန်နဲ့ခရိုင်ပညာဝန်ကလွှတ်လိုက်တာပါဆရာနာမည်ကိုလည်းပြောလိုက်ပါတယ်အဲ့ဒီအကြောင်းကိုတော့အဲ့ဒီဆရာလေးခိုင်းတာတော့လှုပ်ချီလို့လည်းမှားလိုက်ပါတယ်ကျွန်တော်ကဒီအကြောင်းရဲ့ကျောင်းဆရာကြီးဥအောင်ရှင်ပါခင်ဗျာကျွန်တော်အလင်းမြန်မတက်ရက်လိုက်မိသည်ကျွန်တော်ဤကျောင်းဆရာကြီးကိုဝန်တာအရာကြည့်မိသည်တိုင်းပညာဝန်နှင့်ခရိုင်ပညာဝန်မှားလိုက်သည်ဆိုသောစကားကိုတော့ကျွန်တော်သဘောမကျပါအကယ်၍ဆရာကြီးသာမေမာနထောင်လွှားစိတ်ထားမကောင်းသူဆိုရင်ကျွန်တော်အပေါ်မှာရန်လိုစိတ်ပင်ဖြစ်နိုင်သည်ငါကအလေတန်းပြဆရာခိုင်းတာဘာလို့လုပ်ရမှာတော့တိကျသေးတာပေါ့ရောက်ရောက်ချင်းအညွန်ကျုပ်အောင်ချိုးထားရမယ်ဟုမောင်းတင်လာလိမ့်မည်ခုတော့စိတ်ထားကောင်းသောဆရာကြီးကတိုင်းပညာဝန်နှင့်ခရိုင်ပညာဝန်ပြောလိုက်သည့်စကားအတိုင်းပင်ကျွန်တော်ကိုပြန်ပြောနေသေးသည်မျက်နှာကလည်းပြုံးလျက်ကြည့်လျက်မဟုတ်ရပါဘူးဆရာရဲ့ကျွန်တော်ကကျွန်တော်အเจ้าဆရာကြီးကိုမျောနေတာပါဝန်တာလိုက်တာဆရာကြီးဒီဘက်မှာလာထိုင်ပါခင်ဗျကျွန်တော်အเจ้าဆရာကြီးနေရာမှာဖေးပေးလိုက်သည်မဟုတ်ပါဘူးမဟုတ်ပါဘူးဆရာအဲ့ဒီနေရာမှာဆက်ထိုင်ပါဆရာအခုလုပ်တဲ့အတိုင်းဆက်လုပ်ပါကျွန်တော်ဘာလုပ်ရမယ်ဆိုတာလဲပြောပါဆရာကြီးဒီအလွန်စိတ်တဘောထားပြေဝအသည့်နှိမ့်ချသူဖြစ်ပါသည်ဆရာကြီးနှင့်တွေ့ဆုံရသည်မှာကျွန်တော်အတွက်ကုသိုလ်ကံထူလာသည်ဟုဝန်တာမိပါသည်ဆရာကြီးဒီနေရာမှာထိုင်ပါကျွန်တော်အခုလုပ်တဲ့အတိုင်းအကုန်လုပ်ပါမယ်ဆရာကြီးခိုင်းတာတွေလုပ်ပါမယ်ကျောင်းအုံမဟုတ်ဖင်းနဲ့ကျောင်းအုံလိုလိန်ညာပြောနေရတဲ့မူသာဝါဒကလွတ်သွားတာကိုပဲဝန်တာလွန်းလို့ပါတကယ်တော့ရုံးလုပ်ငန်းတွေနဲ့စီမံခန့်ခွဲရေးလုပ်ငန်းတွေကိုကျွန်တော်မလုပ်တတ်ပါဘူးခုထိကြောင်မီးကြောင်းနေနဲ့ငွေစည်းမထွက်သေးပါဘူးဆရာကြီးကိုပြောပြနေရမှလေးတန်းခမ်းမှကလေးတယောက်ဖြစ်သွားသည်ကိုလမ်းခေါ်ပြီးစာတုတဆောင်ရေးပေးလိုက်သည်ဦးသေးတာလက်ဖြံကား10နာရီအရောက်လက်တန်းပါတဲ့ကျိန်ထိုးကလထိုင်တစ်လုံးလှူပါဟူ၍ဖြစ်သည်ကျွန်တော်ထိုင်နေသောကလထိုင်မှာလက်တန်းမရှိပါကျိန်ထိုးလည်းမဟုတ်ပါတစ်သားကလထိုင်ယူယူတာဖြစ်သည်ကျွန်တော်ကတကယ်เจ้าဆရာကြီးမဟုတ်ယခုရောက်ရှိလာသည့်เจ้าဆရာကြီးကိုကျွန်တော်ထိုင်သောခုံနှင့်ထိုင်ခွင့်မပြုနိုင်ပါเจ้าဆရာကြီးကိုကျွန်တော်ဆောင်ရွက်ထားသည့်များအားလုံးအစီအင်ခံတင်ပြသည်เจ้าလက်ရှိအခြေအနေနှင့်ဆောင်ရွက်ခွင့်ရသောအခက်အခဲများကိုရှင်းပြသည်ဆရာကြီးကစိတ်ပါဝင်စားစွာနားထောင်ပါသည်ညမကြာမီပင်ထမင်းစားเจ้าစင်ချိန်ရောက်လာသည်ဆရာကြီးကိုဆရာများနားနေခဲမှာဆရာဆရာမများလှူအပ်ပေးဆရာဆရာမများနဲ့မိတ်ဆက်ပေးသည်ကြောင်းမရှိကြသောဆရာဆရာမများလှူအပ်ပေးဆရာဆရာမများအားလုံးပျော်ရွှင်နေကြသည်ဆရာကြီးကသူကြားခဲ့ရသောသတင်းများကိုပြောပြပြီးဆရာဆရာမများအားလုံးကိုချီးကျူးသည်ပြီးနောက်ကြောင်းကြောင်းလုပ်ငန်းများအကြောင်းမေးမြန်းဆွေးနွေးရင်းဆရာကြီးနှင့်ရင်းနှီးခင်မြန်သွားကြသည်သူနေ့ကပုံမှန်နေ့လယ်စာစပွဲမှာဆရာကြီးအတွက်ထမင်းတပကံပြင်ပေးပြီးအတူစားကြရသည်မှာခါတိုင်းထက်ပိုပြည့်စုံပြီးခါတိုင်းထက်ပိုပြိုစရာကောင်းနေသည်ဆရာကြီးမျက်နှာမှာခင်မင်းစရာပြုံးနေထမင်းစားပြီး၍နေ့လယ်ကော်ဖီတောက်ကြတော့ခါကျွန်တော်ကလေးများကိုဆေးလွှဲ၍ဖိတ်ကြားချက်အရာရွာလူကြီးဥညိုတုံးနှင့်မိဘဆရာအတင်းလူကြီးများရောက်လာပြီးဆရာကြီးနှင့်မိတ်ဆက်ပေးသည်ဆရာကြီးကသူကြားသိလာရသောရွာ၏ပံပိုးမှုများအကြောင်းကိုချီးကျူးပြောပြသည်ဆရာကြီးမျက်နှာမှာအဆင်ပြုံးချုံနေသည်တွတ်တော့ဟဲလုတ်ထားသောအပြုံးမျိုးမဟုတ်မျက်နှာချိုးသောအပြုံးပင်ကိုအပြုံးရိုးသားတည်ကြည်သောအပြုံးရင်းနှီးဖော်ရွှေသောအပြုံးစိတ်တဘောထားကြီးမားသူ၏အပြုံးဖြစ်သည်ရာလူကြီးများမှလည်းကျောင်းဆရာကြီးနှင့်ရင်းနှီးချစ်ခင်သွားကြသည်နောက်တနည်းမိနစ်တွင်ဦးတိတာကလက်တင်ပါသောကျိန်ထိုးကလထိုင်တစ်လုံးစင်နိုင်မထိုးမီအရာကျောင်းသူပို့ပေးပါသည်ကျွန်တော်ထိုင်သောကလထိုင်ကိုဖယ်ပြီးဆရာကြီးထိုင်ရန်ကလထိုင်ကိုကျွန်တော်ကိုယ်တိုင်ချပေးပါသည်ထိုင်ပါဆရာကြီးဆရာကြီးကထိုင်ပါသည်ကျွန်တော်ကြားရတဲ့သတင်းတွေအရဆရာကိုဒီထက်အသက်ကြီးမယ်ထင်နေတာဆရာအသက်ဘယ်လောက်လဲ28နှစ်ပါဆရာဆရာကကျွန်တော်ထင်တာထက်ပိုလေးစားဆရာကောင်းတဲ့လူပဲဗျာကျွန်တော်ကလေဆရာကြီးလိုစိတ်တဘောထားကောင်းတဲ့လူကြီးနဲ့တွေ့ရတာဝမ်းသာနေတာဆရာဆရာကြီးနဲ့ကျွန်တော်တားဖခဲ့သူချစ်ခင်ကြပါသည်အားလုံးနဲ့လည်းချစ်ခင်ရင်းနှီးစွာကြောင်းအတွက်တက်ညီလက်ညီဆောင်ရွက်နိုင်ခဲ့ပါသည်
လေးစားမိတော့မူလာတန်းစရာကြီးဘဝခီလန်းကိုရှောက်လန်းရာတွင်လူအမျိုးမျိုးနှင့်ကြုံတွေ့ရသည်မှာစိတ်ဝင်စားဖွယ်ရာဖြစ်ပါ၏ထို့လူများထဲတွင်လက်တရွာမှမူလာတန်းကျောင်းအုပ်စရာကြီးဦးထွန်းသိမ့်မှလည်းထူးခြားစွာစိတ်ဝင်စားဖွယ်စရာကြီးတဦးဖြစ်၏သူသည်မန္တလေးသွားစရာရှိလျင်လက်တရွာမှကျောင်းမီးကျောင်းသို့စပိန်ဖြစ်လာ၏ဘာကြီးမုံအိမ်မှာစပိန်ထားခဲ့ပြီးဘာကြီးမုံအိမ်ရှိမှပင်ဘက်စကားစီမန္တလေးမှပြန်လာရင်ဘာကြီးမုံအိမ်မှပင်စင်းနီစပိန်ယူပြီးလက်တစ်တို့ပြန်နီထို့သို့စပိန်လာထားရင်စပိန်ပြန်ယူရင်ကျွန်တော်နှင့်အမြင်လူပင်တွေ့နေရသည်ကျောင်းစီရအချင်းချင်းမို့နှုတ်ဆက်ကြစကားပြောကြရင်ခင်မင်းကြီးနှိကြပါသည်ဆရာကြီးဦးထွန်းသိန်းကကျွန်တော်ထက်အသက်များကြီးကြီးပါသည်အငိမ့်စားယူရန်သုံးနှစ်ခန့်သာကျွန်တော်ဒီစကားပြောဆိုဆက်ဆံကြည့်ရာတွင်ဆရာကြီးဦးထွန်းသိန်းကိုအရေးချင်းရှိသူဟုကျွန်တော်လေးစားပါ၏။ကျောင်းပည့်ရတရက်တွင်ဘာကြီးမုံအင်ရှိမှစပွဲပေါ်တွင်ကျွန်တော်ကောက်ရိုးပကြီးကတစ်ချက်ဖန်နှင်းနေပါသည်။ကျောင်းမှကလေးများကိုကောက်ရိုးပကြီးကပြုလုပ်နီးဆရာခေါ်ပြီးတင်ကြားပေးနေ၍ကျွန်တော်ကိုယ်တိုင်လည်းပကြီးကတစ်ချက်ဖန်နှင်းနေခြင်းဖြစ်သည်။ထိုအချိန်တွင်ဆရာကြီးဦးထွန်းသိန်းရောက်လာ၍ကျွန်တော်ဖန်နှင်းနေသောကောက်ရိုးပကြီးကားကိုကြည့်သည်ဆရာပကြီးကားလည်းဟင်မကြပါဘူးတစ်ပင်ကဖြောင်းဖြောင်းကြီးတဘာဝအတိုင်းဆိုရင်တင်စီကအဖုအထစ်လေးတွေရှိတဲ့နေတစ်ပင်ကတည့်တည့်မနေပဲခက်ရင်ရင်လေးဆိုရင်ပိုးပြီးပကြီးဆန်းတာပေါ့ဆရာကြီးဦးထွန်းသိန်းကကျွန်တော်ပကြီးကိုဝေဖန်သည်ကျွန်တော်အတိထားပြင်ကြည့်သည်မှန်သည်ပြုပြင်ရန်ဆုံးဖြတ်လိုက်သည်ဆရာကြီးဦးထွန်းသိန်းကဘက်စကားလာ၍မန္တလေးသို့လိုက်သွားသည်ကျွန်တော်ပကြီးကားကိုဆရာကြီးပြောသည့်အတိုင်းပြင်လိုက်သည်ပူပြီးကြည့်ကောင်းသွားသည်ညနေဆရာကြီးမန္တလေးမှပြန်လာသောအခါကျွန်တော်ကပြုပြင်ထားသောပကြီးကားကိုပြပါသည်အင်းမဒါဆိုပူကောင်းသွားတာပေါ့ဆရာကြီးကိုလေးစားလိုက်မိသည်နောက်တစ်ခါမူလာရန်ကျောင်းသားများပကြီးပြိုင်ပွဲတွင်ကျွန်တော်ကြောင့်မှပကြီးဝါဒနာပါသောကျောင်းသူကျောင်းသားများကိုအသေးချာလေးကျင့်ရေးဆွဲစေပြီးပကြီးပြိုင်ပွဲဝင်စေသည်ကျွန်တော်ကလေးများမှလေ့ကျင့်ထား၍တမတ်ချိန်အတွင်းပြီးအောင်ရေးဆဲရာတွင်ကျွန်တော်အကြောင်းမှလေးတန်းကျောင်းသားလေးတယောက်ပထမဆုရသည်ဖက်စာစာအုပ်တွင်ပါဝင်သည်လေသမားတစ်စင်တစ်ဖက်ကောင်းလိုင်းတစ်ဖက်ပွေးပိုက်ထားပုံဖြစ်သည်ထိုပုံကိုသဘောကျ၍ကျွန်တော်တပည့်လေးကိုတူအောင်လေ့ကျင့်ခိုင်းထားသည်တူအောင်ဆွဲနိုင်သည်ပံပွဲမှပထမဆုရသည်စစ်စေးသည့်အထင်းမှကျွန်တော်မပါဝင်ပါမူလာရန်ကျောင်းများသာပါဝင်သည်တွတ်တော်ထိုကျောင်းများတွင်ဆရာကြီးဦးထွန်းသိန်းလည်းပါဝင်ဟန်မတူပါဒီပုံကပထမရပေမဲ့ပကြီးကားတစ်ချက်အနေနဲ့မပြည့်စုံဘူးဆရာကြီးဦးထွန်းသိန်းကကျွန်တော်တပည့်လေးပထမရသည့်ပုံကိုပြပြီးကျွန်တော်ကိုပြောသည်ဗျာဘာဖြစ်လို့လဲကျွန်တော်တပည့်ပထမရသည့်ပုံကိုအပြစ်ပြော၍ကျွန်တော်သဘောမကျခြင်းပြီးတော့ထိုပုံမှာကျွန်တော်ကိုယ်တိုင်ရေးချက်ပြီးလေ့ကျင့်ခိုင်းထားသောပုံဘာဖြစ်လို့လဲဆိုတော့ပကြီးကားကောင်းတစ်ချက်မှဘောင်ပါရတယ်ပြိုင်ပွဲဝင်တဲ့ပုံဆိုတော့ပို့လို့ရပေါ့ဆရာကြီးဦးထွန်းသိန်းပြောစီကိုသဘောကျမိသည်မှန်ပါသည်ဘောင်ပါလျင်ပို့၍ပြည့်စုံမည်ပို့၍ကောင်းလိမ့်မည်ကိုနားလည်ပြီးဆရာကြီးကိုလေးစားစိတ်ဖြစ်မိတနေ့ဆရာများနားနေခန်းတွင်နေကင်းထမင်းစားချိန်ပြီးမှစတုထရန်ဆရာမဒေါခင်ထေကလေးကျင်ငန်းစာအုပ်အချို့ကိုပြသည်ဒီမှာကြည့်စီရဒါလက်တစ်ကျောင်းအုပ်ကြီးဦးထွန်းသိန်းရဲ့တပည့်လေးနှစ်ယောက်သုံးတက်အောင်ပြီးဒီကျောင်းကိုလေးတန်းပြောင်းထားတာသူတို့ရဲ့လေးကျင်ငန်းစာအုပ်တွေဒါကတင်ချရွှေဆွဲတက်တာဘီးမြင့်တာတွင်းနီးစနစ်ကြတာစာလေးပြည့်စုံနေအဖြေထုတ်တာမြင်းပိတ်တာအားလုံးတိတ်စနစ်ကြတာပဲဒေါခင်တီးပြသည့်လေးကျင်ငန်းစာအုပ်များကိုကျွန်တော်စစ်ဆေးကြည့်သည်လေကြီးလေးကောင်းသည်တန်ရှင်းတက်ရမှုလည်းရှိသည်အဲ့ဒါကျမကအချောင်နမဲကောင်းရအောင်မေဆရာကြီးမှာတော့တော်တဲ့ကလေးနှစ်ယောက်ဒီပြောင်းလာတော့ကျောင်းမမမတက်တဲ့ခဏညနှစ်ယောက်ပဲကျန်နေဆရာကြီးကနမဲပြောင်းမေအိုးဟုတ်တာပေါ့နော်ဆရာကြီးဦးထွန်းသိန်းအတွက်စိတ်မကောင်းဖြစ်မိသည်ဆရာမဒေါခင်ထေကပီတိနှစ်အထိ၅နှစ်ဆက်တိုက်လေးတန်းဆောင်မွေးပွဲတန်းလုံးကျွတ်အောင်အောင်ခဲ့သည်ဆရာကြီးဦးထွန်းသိန်းဤလက်တစ်ကျောင်းမှာ၃နှစ်ဆက်တိုက်တန်းလုံးကျွတ်ကြခဲ့သည်တတိယရန်အထိစနစ်တကျသူတင်ထားသောတော်တိကလေးနှစ်ယောက်ကကျွန်တော်တို့ကျောင်းရောက်လာသည်သူကျောင်းမှာ
ကျောင်းတက်မမှန်တော့စာညနှစ်ယောက်သာကျန်ခဲ့သည်ယခုနှစ်လဲတန်းလုံးကျွတ်ကျောင်းမြည်ကြက်ရကျောင်းသူပြောင်းထောက်ခွင့်ရှိသောကြောင့်ဘာမှမပြောရအချို့ကမန္တလေးအထိပင်တွားထကြသည်လက်တစ်ရွာသားများကတော့ဆရာကြီးဦးထွန်းသိမ့်မှာတင်လျင်ကောင်းစွာတင်တက်တော်လဲကျောင်းမမှန်မတက်စာကောင်းကောင်းမတင်နေတိုင်းအရက်သေးစားတောက်စားမှုရနေသည်ဟုပြောကြသည်ဆရာကြီးဦးထွန်းသိမ့်အတွက်စိတ်မကောင်းဖြစ်မိသည်နောက်များမကြာမီခင်မှာပင်လက်တစ်ရွာမူလာတန်းကျောင်းဆရာကြီးဦးထွန်းသိမ့်ကိုရွာလူကြီးများကျောင်းသားမိဘများကစုပေါင်းလက်မှတ်ထိုးတိုင်ထားကြကြောင်းသိရသည်ဆရာကြီးဦးထွန်းသိမ့်ပြောစစ်မဟုတ်ပါလက်တစ်ရွာမှာလေတဲ့လာတက်နေသောကျောင်းသားလေးနှစ်ယောက်ကပြောခြင်းဖြစ်သည်နောက်တစ်ပတ်ခန့်ကြာသောအခါမြို့နယ်ပညာရေးမှူးနှင့်မူလာရန်ကျောင်းဆရာကြီးများအဖွဲ့ဆရာကြီးဦးထွန်းသိမ့်ကိုစစ်ဆေးရန်တွားရောက်ရင်းကျွန်တော်နှင့်ရင်းနှီးခင်မင်နေ၍လမ်းကြောင်းလေးကြာသောကြောင့်ဝင်းနှုတ်ဆက်သည်ဆရာအဲ့ဒီလိုဆိုရင်ကျွန်တော်လိုက်ခဲ့လို့ရလားမြို့နယ်ပညာရေးမှူးကိုမေးကြည့်သည်ရပါတယ်လိုက်ခဲ့ပေါ်ဆရာပါရင်ပိုးထောင်ပြောစရာကောင်းသည်မြို့နယ်ပညာရေးမှူးကကျွန်တော်ကိုလူလူလလလက်ခံပြီးခေါ်ပါသည်မြို့နယ်ပညာရေးမှူးမှာကျွန်တော်ထက်ကြီးတော့လေလူငယ်တစ်ယောက်နှစ်ပင်ဖြစ်ပါသည်တက်တက်ကြွကြွနှင့်လှုပ်ချင်ခိုင်ခြင်းရှိသည်စိတ်တော်ထားလဲကောင်းသည်တွတ်တော်အရင်ပြောတော့စကားအရင်ကြားသည့်ထားသည့်ကိုယုံနေမှစွမိသည်လက်တစ်မူလာရန်ကြောင့်မှဖုံးတော်ကြီးကြောင့်မှမိခိုး၍ဖွင့်ထားရခြင်းဖြစ်သည်ဖုံးတော်ကြီးကြောင့်အောက်ထက်မှလက်မှတ်ထိုးထားကြတော့ရွာလူကြီးများမိဘများရောက်နေကြပြီအလုံးမှာတတဲကြွကြွဖြစ်နေကြသည်ကျွန်တော်ကျောင်းမော်တက်သွားပြီးဖုံးတော်ကြီးကိုကြတော့သည်ဖုံးတော်ကြီးကဆရာကြီးဦးထွန်းသိမ့်အတွက်စိတ်မကောင်းဖြစ်နေဟန်တူပါသည်ဆရာကြီးမှာအရက်တောက်တက်သောအာနှစ်ချက်ရှိသည်မှမှန်သောသို့သောရွာမမိဘများကပို၍စီကံပြက်ကြောင်းမိုးရသည်စိုက်ချိန်ပြိုးချိန်ဆိုလျင်ကလေးများကိုလေလုံငန်းမှခိုင်းကြကြောင်းကျောင်းလာတော့ကလေးများအလုံးနဲ့ကြောင်းဆရာကြီးလာရင်လည်းတင်စရာကလေးမရှိကြောင်းဆရာကြီးကျောင်းပြတ်တာထက်ကလေးများပြတ်တာကပိုများကြောင်းစိုက်ပျိုးချိန်ပြီး၍အားသွားရင်တော့ကလေးများကိုကျောင်းသို့လွတ်ကြကြောင်းထိုခါမျိုးကြရင်လည်းဆရာကြီးတယောက်ထဲမနိုင်၍ဖုံးကြီးပါကုထိန်ပြရကြောင်းပြောပြသည်အစည်းဝေးကိုဖုံးတော်ကြီးလည်းတက်ပါသည်ထိတ်ဆုံးမှထိုင်နေသည်ရွာသားမိဘများနှင့်ပြကြည့်ရမှာတော့ပြောလိုက်မည်ဆိုလိုက်မည်ဟုအဘတရားဖြစ်နေကြသည်ကျွန်တော်ကိုလည်းရင်ဖွင့်ပြောပြနေကြသည်ကျွန်တော်ကိုသူတို့အထင်ကြီးလေးစားကြသည်ကျွန်တော်လိုက်ပါလာသည်ကိုဝန်တာအာရဖြစ်ကြသည်ဆရာကြီးဦးထွန်းသိန်းကတော့ကျွန်တော်ကိုခေါ်ပြောနှုတ်ဆက်မလုပ်ပါကျွန်တော်ပါလာသည်ကိုလည်းသဘောကျဟင်မတူပါရွာသားများဤတိုင်ကြချက်ရပညာအုံနှင့်အတူသူကိုဝိုင်းဝန်းနှိတ်ကွရန်လိုက်လာသည်ဟုယူဆရန်တူပါသည်အခမ်းအနားစတင်သောအခါအခမ်းအနားမှုကလက်တင်မူလာရန်ကြောင့်ဆရာကြီးဦးထွန်းသိန်းကိုရွာလူကြီးများနှင့်ကျောင်းသားမိဘ80ကျော်တို့လက်မှတ်ရေးထိုးပြီးမြို့နယ်ပညာရေးမှူးထံတိုင်ကြားထားသည်ကိုမြို့နယ်ပညာရေးမှူးကစစ်ဆေးမေးမြန်းရန်ဖြစ်ကြောင်းပြောကြားပြီးမြို့နယ်ပညာရေးမှူးကြီးကစတင်စစ်ဆေးမေးမြန်းနိုင်ပြီဖြစ်ကြောင်းကြေညာသည်လက်ခုပ်တံများအပါတရထွက်လာသည်ကျွန်တော်နင်းနေလောက်ပြောလို့ရမလားကျွန်တော်ကကျွန်တော်ဘေးမှာရှိတော့မြို့နယ်ပညာရေးမှုကိုခွင့်တောင်းပါသည်ရပါတယ်ပြောပါမြို့နယ်ပညာရေးမှုကကျွန်တော်ကိုချစ်ခင်ဒီနေဖြင့်ခွင့်ပြုပါသည်ရွာမမိဘများ၏မျက်နှာများပြောင်းရွှင်စွာဖြင့်ကျွန်တော်ဘက်ကိုကြည့်နေကြသည်သူတို့လည်းကျွန်တော်ကိုခင်မင်ကြပါသည်ဆရာတော်ကိုရူတေစာရှ िख ိုးကတော့ပါတယ်ရသူရသားအလုံးကိုချစ်ခင်လေးစားကြောင်းပြောကြလိုပါတယ်အစီအစဉ်ထဲမပါဘဲနဲ့ကျွန်တော်စကားပြောခွင့်တောင်းတာကိုခွင့်ပြုပေးတဲ့မြို့နယ်ပညာရေးမှူးကြီးကိုကျေးဇူးတင်ကြောင်းလေးစားစွာဦးစွာပြောလိုပါတယ်ကျွန်တော်စကားပြောခွင့်တောင်းရတဲ့အဓိကအကြောင်းကတော့မကျေနပ်တာတွေရှိရင်လေကြည်ကြည်လေးလေးညှိနှိုင်းကြဖို့ပါသူ့ဘက်ကိုဘက်သူ့အားနည်းချက်ကို့အားနည်းချက်သူ့အားသာချက်ကို့အားသာချက်ဆိုတာရှိတတ်ပါတယ်ကျွန်တော်ကြောင့်မှလေးတန်းကိုလေးနှစ်ဆက်တိုင်းတန်းလုံးကျွတ်အောင်တာဘာမှမဆန်းပါဘူးဆီယာမဒေါခင်တေးကိုအသေးချာတာဝန်ပေးပြီးတစ်နှစ်လုံးအသေးချာတင်ခွင့်ရပါတယ်ဆီယာမကြောင်းမပြတ်တလို့
ကျောင်းသားကျောင်းသူတွေလည်းဘယ်သူမှမပြတ်ကြပါဘူးဆီယာမကြက်ခိုင်းတဲ့စာတွေကိုလည်းအကုန်ရအောင်ကြက်ရတယ်ဆီယာမဖြေခိုင်းတာတွေလည်းအကုန်ဖြေရတယ်သူ့အတန်းလေးတန်းကလွဲပြီးဘယ်တန်းမှမတင်ရဘူးဒီကျောင်းမှာကြည့်ရအောင်ဒီကျောင်းလုံးကိုဆီယာကြီးဦးထွန်းသိန်းတယောက်ထဲတင်ရတယ်သူငယ်တန်းလေးသူငယ်တန်းကြီးပထမတန်းဒုတိယတန်းတတိယတန်းစတုထတန်းအတန်းအလုံး6တန်းရှိတယ်အတန်းအလုံးကိုဆရာကြီးဘလို့များတင်နေလဲမသိဘူးဒီတောင်းမှာဒေါခင်တီးတယောက်တည်းတာဝန်ယူပြီးတင်ခိုင်းကြည့်ပါသူလဲတန်းလုံးကျွတ်အောင်မှမဟုတ်ပါဘူးတန်းလုံးကျွတ်ကြမှာပါပဲဒေါခင်တီးမဟုတ်ဖဲနဲ့ကျွန်တော်ကဒီတောင်းပို့ရင်ကျွန်တော်လဲတန်းလုံးကျွတ်ကြမှာပါပဲဒေါခင်တီးအခုတင်နေတဲ့လေးတန်းကိုဆရာကြီးဦးထွန်းသိန်းကိုတခြားဘယ်တန်းမှမတင်ရဘဲနဲ့တီးကြတာဝန်ပေးကြည့်ပါလားတီးကြပါတယ်တန်းလုံးကျွတ်အောင်မှာပါပဲဒါကိုကျွန်တော်ကအထောက်ထားမရှိဘဲနဲ့ပြောတာမဟုတ်ပါဘူးအသေးချာအထောက်ထားနဲ့ပြောမှာပါပြီးခဲ့တဲ့တပတ်လောက်ကပဲဆီယမဒေါခင်ဒီကလေးတန်းကျောင်းသားနှစ်ယောက်ရဲ့လေးကျင်ငန်းဆောက်တွေပြပါတယ်တင်ချာလေးကျင်ငန်းဆောက်မှာအဲ့ဒီကျောင်းသားနှစ်ယောက်ဟာတင်ချာတွေ့ထားတာတိတ်စနစ်ကြတယ်ဘေးမြင့်တတာရက်ဆွဲတက်တာတွင်းနီးအစင်စင်မှန်တာစာပြည့်စုံအောင်ရေးတာအဖြစ်ထုတ်တာမြင်းပိတ်တာကစပြီးအလုံးစနစ်ကြတယ်။ကျန်တဲ့လေးကျင်ငန်ဆောက်တွေလည်းတည့်ရက်တဲစနစ်ကြတယ်။အဲ့ဒီကလေးနှစ်ယောက်ဟာဒီကျောင်းကတုံးတက်အောင်ပြီးလေးတန်းရောက်မှကျွန်တော်ကျောင်းကိုရောက်လာတာပါ။ဆရာကြီးဦးထွန်းသိန်းတင်ထားတယ်။စနစ်ကြကောင်းမွန်တယ်လို့ဆရာမကကျွန်တော်ကိုပြောတာပါ။အဲ့ဒီကလေးနှစ်ယောက်ဒီကျောင်းမှာဆက်နေရင်လည်းအောက်မတည်ကြပါလေ။ဂျော်ခင်တီးကပြောပါတယ်ကျမကအချောင်နဲ့မေကောင်းရအောင်မေတယ်ရီတန်တချို့ထွက်လာပါသည်ဒီကျောင်းမှာဆရာကြီးကြောင်းပြတ်တာရှိတယ်လို့ကလေးတွေကလည်းပူပြတ်တယ်လို့ဆရာတော်ကပြောပါတယ်ဖုန်းတော်ကြီးကခေါင်းငိမ့်ပြသည်မိုးတင်းဆိုင်ပြိုးချိန်ဆိုရင်အများစုကြောင်းမလာတော့ဘူးတဲ့မိုးကုံလို့လေယာလုပ်ငန်းနားအချိန်မှာပဲကြောင်းပြန်တက်ကြတယ်တဲ့ဆရာတော်ကြီးပြောတာပါတကယ်တော့အဲ့ဒီအရေးအတွက်ဟာဆရာနှစ်ယောက်ရှိရမှာပါဆရာကြီးကတယောက်တည်းတင်နေရတယ်ကျွန်တော်ကဒီကျောင်းပို့ပြီးဆရာကြီးလိုတင်မယ်ဆိုရင်ကျွန်တော်လေးအတိုင်ခံရမှာတည်ကြတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ထိုင်လိုက်ပါတယ်ဘယ်သူမှလက်ခုပ်ဩဘာမပေးကြပါဘူးကျွန်တော်ပြောဒီကသူတို့မကြားချင်တော့စကားများသူတို့ညင်းရွေလဲရမည်မဟုတ်ပါဘာမှလဲထမပြောကြတော့ပါယူနစ်ပညာရေးမှုကမတက်ရက်ထလာသည်ဆရာကြီးဥတင်နိုင်ကကြွကြွတင်တင်ထပြောလိုက်တာကောင်းသွားပါလေကျွန်တော်ကလည်းလက်မှတ်ထိုးပြီးတိုင်ကြားတဲ့စာကိုဖတ်ပြီးဆရာကြီးပေါ်အတော်မကြည်မနက်ဖြစ်နေတာပါစုံစမ်းတိရတလောက်တော့လေဆရာကြီးကကြောင်းပြက်တာအရက်တောက်တယ်ဆိုတာမှန်နေကြောင်းချိန်ပြင်ပတောက်ရင်တော့ပြောချင်ပါဘူးကြောင်းမတက်ဖဲနဲ့အရက်တောက်နေရင်တော့ဘေးကောင်းမလဲကျွန်တော်လည်းရောက်ရောက်ချင်းဆရာတော်ကိုကြော့ပြီးပါပြီဆရာတော်ကပြောပါတယ်စိုက်ချိန်ပြိုးချိန်ဆိုရင်ကျောင်းသားတွေကမလာတော့ဘူးတယ်ဒါကြတော့မိဘတွေဘက်ကပြက်ကွက်တာကြောင်မီးရွာနဲ့ကွာသွားပြီနောက်ဆုံးတော့အဓိကတရားခံကကျွန်တော်တို့ပညာရေးဌာနပါကျောင်းသား80ကျော်ရှိရင်ဆရာနှစ်ယောက်ပေးရမှာပါကျွန်တော်တို့ကဆရာကြီးကိုတယောက်တည်းပြစ်ထားတယ်လို့ဖြစ်နေပါတယ်ကျွန်တော်တို့ဘက်မှာလည်းဆရာထပ်တိုးပေးစရာမရှိသေးလို့ပါဆရာအစ်တထက်ခံပြီးရင်တော့ရမှာပါဒါပေမဲ့ဘလို့ဖြစ်ဖြစ်ကျွန်တော်အခုဒီကပြန်သွားရင်တချောင်းချောင်းကဆွဲထုတ်ပြီးဆရာမတယောက်အမြန်ဆုံးပို့ပေးပါမယ်ကျွန်တော်ကစပြီးလက်ခုပ်တည်၍အားလုံးထံမှလက်ခုပ်တည်းများထွက်လာပါသည်ဆရာတော်ဖျားအမင်းရှိပါအောင်ဖျားပညာအုပ်ကမိုက်ခရိုဖုန်းကိုဖုန်းကြီးရှိသူပို့ပေးသည်အခုလိုပြေးပြေးလေးလေးဖြစ်သွားတာဝမ်းသာပါတယ်ရာသူရာသားတွေဆိုတာလေဖုန်းကြီးတပည့်တကာတကမတွေကြီးပါပဲဒါကြောင့်မလို့ဖုန်းကြီးကပြောတာပါကျောင်းဆရာကြီးမှအဖြစ်ရှိတယ်လို့တကာတကမတွေမှလည်းအဖြစ်ရှိတာပါပဲခလေးတွေစကောင်းကောင်းတက်စေခြင်းရင်ကျောင်းသားတွေကိုကျောင်းမမှန်လွတ်ကြပါဆရာကြီးကတင်တက်ပါတယ်ဆရာကြီးကလည်းကျောင်းမမှန်တက်ပြီးခလေးတွေကိုစေတနာထားတင်ပေးပါဖုန်းကြီးမစင်စားမိတာကဆရာမလုံလောက်တာပါအခုမြို့နယ်ပညာရေးမှူးကြီးအဲ့ဒါကိုအဲဆရာမတယောက်အမြန်ပို့ပေးမယ်ဆိုတော့မိဘများလည်းကျေနပ်ကြပါတော့ဒါပါပဲ
နောက်တော့လေအခမ်းအနားမှုကပြောစရာရှိရင်ပြောရန်ဖိတ်ခေါ်တော့လေဘယ်သူမှမပြောကြပါအစည်းအဝေးပြီးသွားပါသည်ရာသူရာသားတို့ဤမကျင့်တဲ့ချက်များကြည်လေသွားပြီထင်ပါသည်အားလုံးပျော်ပျော်ရွှင်ရွှင်ရင်ရင်မောမောတွေ့ရ၍ဝမ်းသာမိပါ၏ဆရာတော်ကြီးမျက်နှာလေကျင့်တဲ့နေဟန်တူပါသည်ဧည့်သည်များကိုတမင်ကျင့်ရန်ပြင်ဆင်ထားပါသည်ကျွန်တော်ကကျောင်းမှာစတင်ရအောင်မည်မို့မြို့နယ်ပညာရေးမှုနှင့်ရာသူရသားများကိုနှုတ်ဆက်ပါသည်ဆရာကြီးကဝစ်ကြေပြန်နှုတ်ဆက်ပါသည်ဟဟပပမရှိလာပါမှန်ပါသည်ထုံမြတာကောင်းပါသည်ဟဟပပဖြစ်နေလျင်သူများတမျိုးထင်ကြအောင်မည်လက်တစ်နှစ်ကြောင့်မီးနီးပါသည်ကျွန်တော်စပိန်နှင့်ပြန်ခဲ့သည်နေ့လယ်ထမင်းစားချိန်မီးပါသည်ကိုကျောင်းမှာကိုအဖွဲနှင့်စားရသည်ကိုကျွန်တော်ပြောပါသည်ထမင်းစားနေရင်ဆရာကြီးနှင့်ဆရာဆရာမများကိုရှင်နေအတွေ့အကြုံပြောပြရအောင်မည်သူတို့အလုံးလက်တစ်မူလာတဲ့ကျောင်းဆရာကြီးဥထွန်သိန်းအတွက်ဝမ်းမြောက်ဝမ်းသာဖြစ်ကြပေလိမ့်မည်ဆရာကြီးဥအောင်တင်ကျောင်းမီးအလေတဲ့ကျောင်းသို့ရောက်ပြီးမှနှစ်လကျော်သွားပြီဆရာဆရာမများအလုံးနှင့်ရင်းနှီးနေပြီကျောင်းသူကျောင်းသားများရွာသူရွာသားများနှင့်လည်းရင်းနှီးခင်မင်နေပါပြီအထူးသဖြင့်ဆရာကြီးနှင့်ကျွန်တော်မှာအရင်နှီးဆုံးဖြစ်၍တက်ညီလက်ညီတွဲဖက်ညီလာသည်ဆရာကြီးကိုကျွန်တော်မနာလိုသည်ကတခုရှိပါသည်ဆရာကြီးသည်မန္တလေးမှနေ၍မန္တလေးမှကျောင်းလာတက်ရသည်အလာခီးတွင်ကတက်ကြသောနေရာနှင့်အချိန်မတူ၍တယောက်စီကျောင်းသို့ရောက်လာကြသည်အလွန်ဆုံးဆုံမိလျင်နှစ်ယောက်သုံးယောက်သာဖြစ်သည်အပြန်ခီးတွင်ကကျောင်းမှအတူထွက်ကြ၍ဘာကြီးမုံအရှိမှဘက်စကားစီးကြသည်ဆရာကြီးဦးအောင်တင်ကိုလူအေးကိုလှမင်းဒုက္ခင်သေးဒုက္ခင်ဆန်းဒုက္ခင်ဆန်းဤ6ရောက်အတူပြန်ရသည်မှာပျော်စရာကြီးဖြစ်သည်ကားပေါ်ရောက်လျင်ထိုင်စရာနေရာအတွက်ပူစရာမလိုထိုင်နေသူများကဖေးပေးကြသည်ဆရာကြီးကပတ်ဆက်မပေးဘဲစီးရသည်မူအားနာ၍ကားခွဲစီးရန်စီစဉ်သည်ကာသမများကလက်မခံပါတစ်ဖွဲ့လုံးအတူတကွပျော်ပျော်ပါပါပြန်စီချင်သည်ဆရာကြီးတို့ဖွင့်နေကျွန်တော်တို့ကားနဲ့နေတိုင်းဆောင်ဖို့မလွယ်ပါဘူးဆရာကြီးဆိုရင်လည်းဘာမှပြဿနာမရှိပါဘူးကျွန်တော်တို့ကုသိုလ်ရတာပေါ့ဟုဖြေပါသည်ထို့ကြောင့်ဆရာကြီးတို့ဖွဲ့ညနေတိုင်းတပြောတပါအတူတကွပြန်ကြသည်ပြောစရာကောင်းလာသည်ကျွန်တော်ကဘာကြီးမုံအင်းရှိမှနေ့စဉ်လက်ပြကြံရသည်ယခုဆိုရင်ကျွန်တော်တို့ကျောင်းမှာကျောင်းအုပ်ရှိပြီအဆောက်အဦနှင့်ထိုင်ကုန်ပရိဘောကလည်းပြည့်စုံပြီဆရာဆရာမများလည်းအကောက်နေပြီအလေတန်းကျောင်းသားတစ်များလည်းအတန်တိုင်းမှာကျောင်းတက်နေကြပြီအလေတန်းကျောင်းဖွင့်ပွဲကျင်းပရင်အကောင်းဆုံးအချိန်ရောက်ပြီထင်ကြောင်းဆရာကြီးကိုတင်ပြသည်ဆရာကြီးကသဘောတူ၍ဆရာဆရာမများအလုံးနှင့်တိုင်ပင်ပြီးမိဘဆရာအသင်းအစည်းအဝေးခေါ်သည်ယခင်နှစ်ကမိဘဆရာအသင်းဥက္ကဋ္ဌဖြစ်ဆောင်ရွက်ခဲ့သောကျွန်တော်ကရငွေ၃ငွေကျပ်ငွေများကိုရှင်းလင်းတင်ပြသည်လုံဆောင်ခဲ့သည့်များအားလုံးအတွေ့အကြုံနှင့်အခြေအနေအရရက်ကိုအချင်းချင်းတင်ပြသည်မိဘဆရာအသင်းအသည့်ပြန်လည်ဖွဲ့စည်းသည်ကျောင်းကြီးကဥက္ကဋ္ဌဖြစ်လာ၍ကျွန်တော်ကအတွင်းရေးမှုတာဝန်ယူရသည်ကျန်သည့်အမှုဆောင်များကိုလည်းအသင်းဖွဲ့စည်းပုံအရရွေးချယ်တင်မြှောက်ကြသည်အသင်းဖွဲ့စည်းပြီးသောအခါအများသဘောတူညှိနှိုင်း၍အသင်းချင်းတက်မှတ်ကြသည်ရှေ့လုပ်ငန်းစဉ်များနှင့်ကျောင်း၏တိုးတက်ရာတိုးတက်ကြောင်းကိစ္စများကိုမိဘများကအကြံပြုတင်ပြကြသည်နောက်ဆုံးအစည်းအဝေးမှာကျောင်းဖွင့်ပွဲအတွက်ဆွေးနွေးညှိနှိုင်းကြခြင်းဖြစ်သည်ဖွင့်ပွဲအတွက်မန်တက်ကိုကျောင်းသားမိဘတဦးဖြစ်သည်ဥက္ကမောင်ကတာဝန်ယူသည်ဥက္ကမောင်သည်ပကြီးစီယာဖြစ်၍မန်တက်ကျက်တီထောင်သားသူဖြစ်သည်ငွေကြေးဥစ္စာချမ်းသာပြည့်စုံသူလည်းဖြစ်သည်သူဤတဦးတီတော်သမီးလေးမှာကျွန်တော်တို့ကျောင်းတွင်ကျောင်းသူဖြစ်သည်ဥက္ကမောင်သည်ကျောင်းပေါ်မှစေတနာရရောသူဖြစ်သည်အကျွေးမွေးကိုရွာမှတာဝန်ယူမည်ထမင်းကျွေးမည်ဟင်းကောင်းနှစ်ခွက်ပါမည်ပေကလာချင်းရေငရုတ်တီးငပိကျော်နှင့်ကလဘဲနှစ်တို့ဖြစ်သည်ရွာမှလူများအလုံးကျွေးချင်မွေးချင်စိတ်အားတက်ကြွနေကြသည်ပြီးခဲ့သည့်နှစ်ဆမိုးပွဲကြီးမှာပထမဒုတိယတတိယရသောကျောင်းသူကျောင်းသားများနှင့်လေးတက်မှတန်းလုံးကျွတ်အောင်သောကျောင်းသားကျောင်းသူ28ဦးကိုစုပေးရန်တင်ပြကြသည်ယခင်နှစ်များတွင်တင်သောဆရာမကိုစုပေးခြင်းရှိမရှိမေးသောအခါမိသူမှမဖြေနိုင်ကြပါမပေးခဲ့ကြပါဆရာမကိုပို့ပေးတင်ကြောင်းမိဘတို့ကတင်ပြသည်သ
သဘောတူကြောင်းတညီတညွတ်ထဲပြော၍သဘောတူကြသည်ယခင်နေများကမပေးခဲ့မိသည့်အတွက်ပင်ဆီယမကိုအားနာနေကြသည်စူပေးပွဲအတွက်ကုန်ကြမည့်ငွေကိုမိဘများကအစည်းအဝေးမှာပင်ဆရာထက်တန်စွာထည့်ဝင်ကြသည်မှာပြိုစရာကောင်းသည်သောမူပွဲတွင်ចောင်းသားចောင်းသူများ၏အစွမ်းပြအကအဆူတီတီယုတ်ဖို့အစီအစဉ်များပါဝင်တင်ဆက်ရန်ကုလူအေးနှင့်ဆီယမ၃ယောက်ကတာဝန်ယူသည်ပို့ပြီးတော့အကောင်းဆုံးဖြစ်အောင်ဆရာကြီးကိုတိုင်ဆရာကြီးဆိုသည်မှာကျွန်ုပ်ကိုရည်ညွှန်းကြခြင်းဖြစ်ပါသည်ចောင်းဆရာကြီးမရောက်မီကျွန်တော်ကအသက်အကြီးဆုံးနှင့်တာဝန်အရှိဆုံးမှုဆရာကြီးခေါ်လာခဲ့ကြခြင်းဖြစ်သည်ចောင်းဆရာကြီးရောက်တော့ခါဆရာကြီးကိုဆရာကြီးခေါ်တယ်လို့ကျွန်တော်ကလည်းနှုတ်ဆွဲနေရေးចောင်းသားចောင်းသူများနဲ့မိဘများကပါဆရာကြီးဟုဆက်ခွန်နေကြပါလိမ့်ဆရာကြီးဥဆောင်ပြီးအကောင်းဆုံးဖြစ်အောင်တင် जा ပေးပါအားလုံးလက်ခုပ်တီးကြသည်သူတို့ကလေးများကိုအကောင်းဆုံးပွဲထုတ်ခြင်းကြသည်ကလူအင်းနဲ့ဆရာမများကပါရောပြီးတောင်းဆိုနေကြသည်ကျွန်တော်ကဂတိပြုလိုက်၍လက်ခုပ်တံများထွက်လာကြပြန်သည်ကျောင်းဆိုင်ပုတ်အချိန်မီရရှိအောင်ဦးလာမင်းကတာဝန်ယူသည်ဖွင့်ပွဲညတွင်ဗဟုရုပ်ရှင်လာရောက်ပြတရန်အစီအစဉ်ကိုကျောင်းဆရာကြီးမှတာဝန်ယူသည်ကုံတရီတစဘာအဝယ်တိုင်းမှကိုနက်စိန်တို့အဖွဲ့ကမန္တလေးမှချင်းဝိုင်းတဝိုင်းနှင့်ချင်းမင်းသားများဖိတ်ခေါ်ပြီးကူညီမီလက်ခုပ်တံများထွက်လာပြန်၏ဦးတိတာကသူတယောက်ထဲတာဝန်ယူအကုန်ကြခံ၍ဖွင့်ပွဲညတွင်အငိမ့်ထဲခွင့်ပြုရန်တင်ပြလာသည်လက်ခုပ်တံများစူညံစွာထွက်လာသည်သို့သောကျွန်တော်ကဥတ္တတာအကုံကြများမြည်ကိုဆွေ၍ညင်ပါသည်ဥတ္တတာကအတင်းထဲ့ချင်၍အချိန်ချင်းတောင်းဆိုသည်အားလုံးကလည်းထဲ့ချင်နေကြသည်နောက်ဆုံးမှကျွန်တော်ကသဘောတူ၍အားလုံးဝန်းတာသွားကြသည်ចောင်းတန်ရှင်ရေးစေတုပ်ဖို့တစ်ပင်များထုံတုပ်ဖို့ကိုမိဘတဦးဖြစ်သူဥချစ်ကတာဝန်ယူသည်ဥညွတ်တုံနှင့်ရွာလူကြီးများအလုံးမှာဧည့်သည်များဖိတ်ကြားရေးနှင့်ဖွင့်ပွဲနေ့မှာဧည့်သည်များကျူးစွဧည့်ခံရေးတာဝန်ယူကြသည်ဖွင့်ပွဲနေ့စူပေးပွဲမတိုင်းမီတာဝန်ကိုစီခွဲဝေထားကြသည့်အတိုင်းပြင်ကြဆင်ကြတက်ညီလက်ညီလှုပ်ကြရသည်ကိုအားလုံးပြုံနေကြသည်အချိန်မီယုံမကကျူးရွေးပင်ပြီးနေကြသည်ဖွင့်ပွဲနေ့သို့ရောက်တော့ခါတာဝန်ထဲတွင်ဥခင်မောင်၏မန္တကြီးမှရွှေရောင်တဖိတ်ဖိတ်တောက်နေ၏ကျောင်းမီရွာအစိုးရအလေတန်းကျောင်းဖွင့်ပွဲနှင့်စူပေးပွဲဟူသောစာလုံးကြီးများကိုမန်တက်ဤနှစ်ဖူးစီးတွင်ထင်ရှားစွာတွေ့ရသည်။ကျောင်းရှိတွင်တွင့်ထူထားသောပြည်တော်စုလက်မှလေအဟုန်တင်တွလွင့်လွင့်ဝင်ကြားနေသည်။ဖွင့်ပွဲစတင်ကျင်းပရန်သတ်မှတ်ထားသောနနက်9နာရီချိန်တွင်မန္တလေးတိုင်းပညာဝန်မန္တလေးခရိုင်ပညာဝန်ပတိန်ကြီးမြို့နယ်ပညာရေးမှုနှင့်အစိုးရဆိုင်ရာအဖွဲ့ဝင်များ၊ကျောင်းဆရာကြီးနှင့်ဆရာဆရာမများ၊ကျောင်းသားမိဘများဖိတ်ကြားထားသောဧည့်သည်များစုံညီစွာရောက်ရှိကြပါပြီ။ကျောင်းရှိတွင်ကျောင်းသူလေးနှစ်ယောက်ကဖဲကျုပ်ကိုတင်းနေအောင်ကင်ထားသည်။ဖဲကျုပ်ကိုမိုးပြံပူပေါင်း90ကတင်းနေအောင်ဆွဲထား၏။ဖဲကျုပ်ဖြက်မိဥတ္တတာနှင့်မဟာသဘောတို့အစဉ်တင်ဖြစ်နေကြပြီ။အခမ်းအနားမူကအချိန်ကျပြီဖြစ်ကြောင်းစင်ညာလိုက်သည်နှင့်မင်းကလေးနှစ်ယောက်ကလေမင်းနှင်းမှကကြီးများကိုပေးကြသည်ဥတ္တတာနှင့်မဟာသဘောတို့တယောက်နှင့်တယောက်လှမ်းကြည့်ကြ၍ပရိသတ်များကရည်ကြသည်နှစ်ယောက်ပြိုင်တူဖဲချုပ်ကိုဖျက်လိုက်ကြသည်မိုးပြံဘူပေါင်းများကောင်းကင်သို့တက်သွားကြသည်ဧည့်သည်များဆရာဆရာမများမိဘများចောင်းသားចောင်းသူများအလုံးလက်ခုပ်တီး၍ကောင်းချီးပေးကြသည်ဘူပေါင်းများ၏အောက်တွင်စာတန်းတစ်ခုချိတ်ဆွဲ၍ပါသား၏ပညာတမာအာဘာနတိပညာနှင့်တူသောအယောင်လင်းမြည်သည်မရှိဟူသောဆောင်ပုတ်သည်ကောင်းခင်အမြင့်စီသို့လွင့်တက်သွားလိမ့်မည်ကျောင်းဝင်တွင်သို့ဝင်ရောက်လည်လာကြသောဧည့်သည်များကိုဧည့်ခံသူများကကြိုးစွနေရပြီး၍ချွေးမှုဧည့်ခံကြသည်ဆရာဆရာမများကကျောင်းသားကျောင်းသူများကိုမုတ်ထုတ်များဝေပေးကြသည်မနက်စင်နာရီတွင်မန္တက်တွင်မှနေရာယူကြပြီးအခမ်းအနားစတင်ပါသည်တိုင်းပညာဝန်ခရိုင်ပညာဝန်ကျောင်းဆရာကြီးနှင့်မြို့နယ်အစင်မှတာဝန်ရှိသူများစကားပြောကြသည်ဆုရသောကျောင်းသူကျောင်းသားများနှင့်ဆုရသောဆရာဆရာမများကိုလူကြီးများကဆုပေးကြသည်ချီကျူးကုန်ပြုသောလက်ခုပ်တံများဆုညံနေ၏
အားလုံးစိတ်ဝင်စားဆုံးနဲ့သဘောကျဆုံးမှာကလေးများဤကဘာရွတ်ချင်းစူပေါင်းတခြင်းဆိုခြင်းကခုံခြင်းများနဲ့တေးတရုပ်ဖော်အစီအစဉ်များဖြစ်သည်အော်ဟစ်တန်အားပေးတဲ့များစီမြန်နေသည်နေကင်းပိုင်းတွင်ကုနက်စိန်တို့ဖိတ်ကြားလာသောချင်းဖွဲ့များအိတ်ခံကြသည်စိုင်းတီနှင့်ခတ်ကြခြင်းဖြစ်သည်မန်ဒက်ထဲမှာချင်းပွဲကြည့်သူများနှင့်စီကားလာ၏ညပိုင်းတွင်ရုပ်ရှင်အငိမ့်တို့နှင့်ဖျော်ဖြေသည်ကြောင်မီရွာအလေရန်ကြောင့်ဖွင့်ပင်းမှာမိဘဆရာကျောင်းသားကျောင်းသူလူကြီးလူငယ်များအားလုံးပျော်မဆုံးဖြစ်နေကြပါသည်စာတစောင်းကျောင်းဖွင့်ပွဲပြီးတဲ့နောက်ကျွန်တော်တို့ကျောင်းမှာအလေရန်ကျောင်းပြီးပြီဖြစ်သွားပြီတိုင်းပညာဝန်ကဤမြအချိန်တွင်မှာအလေရန်ကျောင်းပြီးပြီဖော်ဆောင်ပေးနိုင်သည့်အတွက်ချီးကျူးစကားပြောပါသည်အလေရန်ဆရာများဖြည့်ဆည်းပေးမည်ဟုပြောပါသည်ခုထိတော့တယောက်မှရောက်မလာသေးပါသို့သောကိုကျောင်းကိုဆရာနဲ့ကိုတပည့်များတင်ကြားဒီမှာအသားကြွေအချိန်ရနေပါပြီ။မနေ့ပိုင်းရေကြီးနှုချိန်မှာအလန်တိုင်ပတ်ချလဲရှိပန်းချံလေးကိုတာဝန်ကျအသင်းနှင့်တူပေါင်းတင်မြေစွာလုပ်နေစဉ်မိမိကိုကိုကောင်းအောင်ကြိုးစားမိမိမိတန်းကိုကောင်းအောင်ကြိုးစားမိမိမိကျောင်းကိုကောင်းအောင်ကြိုးစားမိမိမိတိုင်းပြည်အတွက်ကောင်းအောင်ကြိုးစားမိဒေါခင်ဆန်းဤပထမတန်းကလေးများထံမှတချင်းတန်ထွက်ပေါ်လာပါ၏ကလေးများကအမူအရာနှင့်တွတ်တွတ်ကြွဆူနေကြသည်ပဲမင်ဆိုင်နေသောကျွန်တော်တပည့်များကကလေးများစီသို့လှမ်းကြည့်နေကြသည်ကလေးများတချင်းဆိုတန်ရက်သွားသည်ဒေါခင်ဆန်းကလေးများကိုရှင်းပြနေဟန်တူပါသည်ခဏကြာတွင်ကလေးများထံမှတချင်းဆိုတန်ထွက်လာပါသည်စိတ်ပါလက်ပါတီဆူနေကြ၍နားထောင်ကောင်းလာသည်ပန်းခင်းလေးကိုကျွန်တော်နှင့်တပည့်လေးများပေါင်းရှင်းမြေဆွတ်ရေလောင်း၍ပြီးကြပြီအတန်းနဲ့ပြန်ဝင်ကြမည်ဆရာကြီးကျမတို့လည်းတချင်းဆိုခြင်းနဲ့ခင်ဦးမြင့်ကတောင်းဆိုသည်ကျန်တဲ့လူတွေကရောဆိုခြင်းမလဲဆရာကြီးလေးချက်ကိုပဲနှစ်ခေါက်ပြန်ဆိုကြမည်ကျွန်တော်ဦးဆောင်၍နှစ်ခေါက်ဆိုကြသည်နှစ်ခေါက်လုံးညီညီညာတက်တက်ကြွကြွရှိကြသည်ကဲအတန်းထဲမဝင်ခင်လက်စည်းကံမှာလက်စည်းပါလက်စည်းကံပြီးမှကျွန်တော်ကဆက်ပြခံထားပြီးသည်ကျောင်းထဲပြန်ရောက်တော့ခါကျောင်းဆရာကြီးခေါ်သည်ဟုကလေးတယောက်ပြော၍ဆရာကြီးရုံခန်းထဲသို့ဝင်ခဲ့သည်ဆရာကြီးရှေ့မှာရုံးစာတစ်စောင်အမန်တော့ဒီစာကဝန်တာဆရာပါဒါပေမဲ့ဝန်နေဆရာလည်းဖြစ်နေတယ်ရော့ဖတ်ကြည့်ပါဦးစာကိုဆရာကြီးကကျွန်တော်ထံပေးသည်ကျွန်တော်ဖတ်ကြည့်သည်ကျွန်တော်ကရန်ကုန်မြို့ဗဟိုနိုင်ငံရေးတိပ်ပန်းမှလက်ထောက်ကတိကတာဝန်ထမ်းဆောင်ရန်အတွက်တင်းနှန်းတက်ရမည်တင်းနှန်းတို့မသွားရသေးမီနေမည်အတွက်အတွေ့အကြုံရသလောက်ယူရန်မလိုက်မြို့မှပါတီယူနစ်ကော်မတီအဖြစ်တာဝန်ယူရမည်အမြန်ဆုံးတွားရောက်ရမည်ဆိုသည်ကပါသေးသည်ကျွန်တော်အတွက်ယာဓုတို့၍ဝန်တာတော်လဲခလေးများအတွက်ကြောင်းအတွက်ရွာသားများအတွက်စိတ်မကောင်းပါအမှန်တိုင်းဆိုရရင်ဤရဤကြောင့်မှကျွန်တော်ပြောနေပါပြီ။ကိုနှစ်တသားတည်းကြနေရောနေရာဟုပင်ထင်နေမိပါသည်။အချိန်ကအမြင်ဆိုတော့မန္တလေးတိုင်းပါတီရုံးကမြစ်ထလက်မှတ်ဝယ်ယူခွင့်အတွက်ဆက်လက်ပါထည့်ပေးလိုက်သည်။မနေ့ဖြန်ညနေ6နာရီယထာနဲ့မန္တလေးကနေတာစီကိုစီးရမယ်။တာစီဘူတာမှာမလိုက်မျိုးကလာကြုံမယ်လို့ပြောတယ်။ကျောင်းဆရာကြီးကမြစ်ထလက်မှတ်ဝယ်ယူခွင့်စာရွက်ကိုကျွန်တော်ထံလမ်းပေးပါသည်။ဤစာရွက်ကိုပြပြီးမန္တလေးဘူတာကြီးမှလက်မှတ်ဝယ်ယူရမည်ဖြစ်သည်။အခုဆရာနှင့်တွေ့ပြီးတာနဲ့ရွာလူကြီးဥညွတ်တုတ်ကိုခေါ်ပြီးပြောပြရမှာပဲ။သူတို့လည်းနှုတ်ဆက်ပွဲလေးလုပ်ချင်မှာပဲထင်နေ။ဆရာကြီးနှုတ်ဆက်ပွဲလုပ်ရင်ကျွန်တော်တခုတောင်းဆိုပြရစေ။ကျွန်တော်ကိုဘာလက်ဆောင်မှမပေးပါနဲ့။ဘသူမှအကုန်အကျမရှိစေချင်လို့ပါ။ဆရာကြီးကကျွန်တော်ကိုကြည့်ပြီးပြုံးလိကျွန်တော်ပြောပြပါမယ်အချိန်ကိုတော့မနေ့ပြန်10နာရီလောက်ကောင်းမလားကောင်းပါတယ်ဆရာကြီးရွာလူကြီးမိဘတွေနဲ့10နာရီနှုတ်ဆက်ပြီးကျွန်တော်ကနေခင်း10နာရီခလေးတွေနဲ့လည်းနှုတ်ဆက်ပွဲလေးလုပ်ပေးချင်သေးတယ်ကျွန်တော်ရင်ထဲမှာနင်းငနေခံစားလိုက်ရသည်ခလေးတွေတော့စိတ်မကောင်းဖြစ်ကြမှာပဲဒီနေ့အတိမပေးချင်သေးဘူးဆရာနက်ပြန်လူကြီးတွေနဲ့နှုတ်ဆက်ပွဲလုပ်မှပဲတိပါစီတော့ဟုတ်ကဲ့မပြောပါဘူးဆရာကြီး
သူနေကနေခင်းနားနေခင်းမှာဆူဆားတော့ခါဆရာဆရာမများအလုံးကိုဆရာကြီးကအတိပေးလိုက်သည်အမျော်မြင်ရှိသောဆရာကြီးကထမင်းစားပြီးမှပြော၍တော်သေးသည်အလုံးစိတ်မကောင်းဖြစ်ကြသည်ကျွန်တော်တငယ်ချင်းလှုပ်အားပြီးဆရာကိုလူအေးမှာအခန်းစားရဆုံးဖြစ်နေသည်သူထမင်းစားချိန်၌ပင်နားနေခင်းတွင်ရွာလူကြီးဥညွတ်တုံးနှင့်တွေ့ဆုံ၍ဆရာကြီးကပြောပြလိုက်သည်ဥညွတ်တုံးစိတ်မကောင်းစွာနှင့်ပြန်သွားပါသည်လူကြီးများနှင့်နှက်ဆက်ခြင်းတွေ့ချက်ဆောင်တင်မှចောင်းသားငယ်များကိုចောင်း၏နောက်ဘက်မှတစ်ပင်ရိတ်တွင်ပြောင်းရွှေ့တင်ကြားစေပြီးရွာလူကြီးများမိဘများနှင့်နှုတ်ဆက်ပွဲပြုလုပ်သည်မြို့နယ်ပညာရေးမှုနှင့်တကားចောင်းမီចောင်းနှင့်ဆက်နွယ်နေသည့်မူလာရန်ចောင်းအုပ်ကြီးများကိုလည်းဖိတ်ကြားသည်ရှေးဥစွာရွာလူကြီးဥညွတ်တုံးကနှုတ်ဆက်စကားပြောသည်အလယ်ရန်ចောင်းဖွင့်ခွင့်ရသည့်အထိရွာလူကြီးများမိဘများမှအကြောင်းကိုစိတ်ဝင်စားခြင်းမရှိကြောင်းပညာရေးဌာနမှသူ့ဘာသာလှုပ်သွားမှလို့ထင်နေကြကြောင်းကျောင်း၏အခြေအနေကိုလည်းဘာမှမသိကြောင်းဘသူမှစိတ်မဝင်စားကြောင်းဆရာရောက်လာမှအလုံးနုနုကြကြဖြစ်လာပြီးအလေရန်ကျောင်းပီပီတတဖြစ်လာဖို့ပါဝင်ကြိုးစားကြတာဖြစ်ကြောင်းတစ်နှစ်မရှိပါဘူးခုနှစ်လလောက်ပဲကြာပါတယ်အဆောင်တွေလည်းပြည့်စုံပြီကလေးတွေထိုင်ကုန်းစာရေးခုများနဲ့ပြည့်စုံသောအလေရန်ကျောင်းဖြစ်လာကြောင်းကျောင်းဆရာကြီးလည်းရောက်လာလို့ခုဆိုရင်အလေရန်ကျောင်းဖွင့်ပွဲလုပ်ပြီးပြီဖြစ်ကြောင်းပြောပြသည်ဒီချိန်မှာဆရာကပြောင်းရမယ်ဆိုတော့ကျွန်တော်တို့အတော်အပြတ်ပါတယ်မနေ့တနေ့ကပဲညပတ်နေလို့လက်သမားတွေမပြင်ကျင်ဘူးဆိုတော့အင်နာတွေဆရာနဲ့အတူရှင်းအောင်ရေးစည်းပေးသေးတယ်ဥညွတ်တုံးစမပြောနိုင်တော့ပါပါပေါ်မှာမျက်ရည်များကျလာ၍ကျောင်းအုပ်ကြီးကအထိုင်ခိုင်းလိုက်သည်ကျောင်းအုပ်ကြီးကတော့တိုင်းပညာဝန်နဲ့ခရိုင်ပညာဝန်ကချီချူစကားပြောလွတ်လိုက်၍ဆရာကိုမတွေ့ခင်ကပင်တိနေကြောင်းတကယ်တွေ့ရသည့်အခါသူတို့ပြောသည့်ထက်ပိုပြီးချစ်ခင်လေးစားစရာကောင်းကောင်းပြောပါသည်မြို့ပိုင်ကြီးကလည်းခဏသာတွေ့ရတော့လေညီအကိုနဲ့ချစ်ခင်ရင်းနှီးရကြောင်းဘေကိုဘေရောက်ရောက်အကောင်းဆုံးဖြစ်အောင်လုံမြင့်သူဖြစ်သည်ဟုယုံကြည်ကြောင်းပြောပါသည်မျိုးနယ်ပညာရေးမှုကကြောင်မီရွာကြောင်မီကျောင်းအတွက်ဆုံးရှုံးမှုဖြစ်တယ်လို့ပသိမ်ကြီးမျိုးနယ်အတွက်ဆုံးရှုံးမှုလည်းဖြစ်ကြောင်းသို့သောရာဒူးတောင်ဝင်နှင့်ပြောင်းရွေ့ဝန်တာကျောင်းပြောပါသည်ဦးတိတာကလည်းနှုတ်ဆက်စကားအပြောခိုင်းစား၍ဦးတိတာပြောပါသည်သို့သောဆုံးအောင်မပြောနိုင်ပေထိုင်လိုက်ရပါသည်မဟာသဘောကလည်းအပြောခိုင်းကြသည်မဟာသဘောကတော့လက်တစ်ခါခါခေါင်းတစ်ခါခါနှင့်ညင်ပါသည်ကျွန်တော်လက်ကိုလာကင်ပြီးနှုတ်ဆက်ပါသည်မဟာတပုတ်ကိုကြည့်၍စိတ်မကောင်းဖြစ်ရသည်နှုတ်ဆက်ပွဲပြီးတော့ခါလက်တင်မူလာတဲ့ကျောင်းဆရာကြီးဦးသိန်းထွန်းနဲ့ဗာကြီးမုံအိမ်မှာတွေ့ပါသည်ကျွန်တော်ကညနေပြင်ရမည့်ပစ္စည်းများပြန်သိမ်းခြင်းဖြစ်သည်ဆရာကြီးဦးသိန်းထွန်းမှာမကြေမနက်ဖြစ်နေသည်ဒီမှာပြခင်ဗျားပြောင်းမဲ့ကိစ္စကိုဒီလောက်ဝမ်းပန်တနေဖြစ်နေကြတာကျွန်တော်ဖြစ်လုံးဝနားမလည်ဘူးရွာလူကြီးဦးညိုတုတ်ကလည်းစကားတောင်ပြအောင်မပြောနိုင်ဘူးငိုပြီးထိုင်သွားရတယ်ကျွန်တော်ဒီလူကိုအရင်ကအထင်ကြီးထားတာတွေတွားရောတယောက်ပြီးတယောက်ချီတူးကြဝန်နေကြနဲ့ကျွန်တော်ခမားကိုဒီရွာဒီကျောင်းမှာခဏလေးနေရမယ်ဆိုတာသိပုံရပါတယ်အဲ့ဒီတော့ခဏနေရာတုံးမှာအကောင်းဆုံးနေပြသွားမယ်ဆုံးဖြတ်ပြီးနေတာလည်းဖြစ်နိုင်တာပဲထို့စကားကိုတော့ကျွန်တော်ကဖြတ်ပြောပြီးရှင်းပြလိုက်ပါသည်ဆရာကြီးပြောသလိုဆိုရင်ဒီရွာမှာခဏနေရတာပဲဆိုပြီးနေချင်တယ်လို့နေတော့ရင်လည်းရမှာပေါ့ဘာလို့ပဲဖြစ်ဖြစ်ပြကျွန်တော်ကခမားကိုတစ္ဆာရှိတဲ့နီးနဲ့ပေါင်းတင်ခွင့်မရတာတော့မကျေနပ်ဘူးဆရာကြီးပြောသည့်တစ္ဆာရှိသောနီးဖြစ်ပေါင်းတင်ခွင့်ဆိုသည်မှာသူနှင့်ပလင်းတူဘူးဆိုအရက်သေးစားတောက်စားခြင်းမပြုရသည်ကိုဆိုလိုခြင်းဖြစ်ပါသည်ကျွန်တော်ဘာမှပြန်မပြောတော့ပါခလေးများနှင့်နှုတ်ဆက်ပွဲနေခင်းတနာဤတွင်ចောင်းသားများနှင့်နှုတ်ဆက်ပွဲပြုလုပ်သည်အလေတန်းကျောင်းဆောင်တွင်5တန်း6တန်း9တန်းတို့ပိုင်းခြားထားသောထယံခန်းစည်းများကိုဖယ်ရှားလိုက်၍အခန်းကျယ်ကြီးဖြစ်သွားသည်5 6 9 3တန်းပေါင်းအလေတန်းကျောင်းသား100နီးပါးဖြစ်သည်အတန်းငယ်လေးများပါဝင်ခြင်းမရှိပါဆရာကြီးကကျောင်းသားများထိုင်ရန်ထိုင်ခုံများစီစဉ်ပေးသည်သူတို့အလုံးဤရှေ့မှစပွဲတစ်လုံးနှင့်ကလထိုင်တစ်လုံးချပြီးကျွန်တော်ကိုအထိုင်ခိုင်းလိုက်သည်ကဲတပည့်တို့မင်းတို့ဆရာကရန်ကုန်မြို့ကတိတ်ပံကျောင်းကြီးတစ်ခုမှာယာဒူတို့ပြီးပြောင်းရမှာဖြစ်တယ်။ဒါပေမဲ့ရန်ကုန်ကိုမသွားခင်3-4လလောက်မှမ
မလိုက်မြို့ကိုသွားရမယ်ဒီနေ့ညနေ6နာရီရထားနဲ့တာစီကိုလိုက်ရမယ်ဒါကြောင့်မို့ကတော့ပဲနှုတ်ဆက်ပွဲလုပ်တာဖြစ်တယ်တပည့်တို့ဆရာကိုကတော့ကြပါဆရာကြီးကကျွန်တော်ဇပွဲပြီမှာမတ်တရလျက်အခမ်းအနားမှုလုပ်နေပါသည်ဆရာကြီးတွက်ထိုင်ဆရာခုံမရှိပါတပည့်များကျွန်တော်ကိုကတော့ကြသည်ဆရာကလေးတွေကိုစုပေးရင်နှုတ်ဆက်စကားပြောလိုက်ပါဆရာကြီးကအစီအစဉ်ဆက်လုပ်ပေးနေသည်တပည့်တို့ဆရာကြီးပြောသလိုပဲဆရာဒီနေ့ပဲပြောင်းရမှာဖြစ်တယ်။ဝင်နှဲဘွားဆိုတာဒီလိုပါပဲ။ပြောင်းရရွှေ့ရတာဘာမှမဆမ်းပါဘူး။နောက်တနေ့မင်းတို့ကြီးလို့ဝင်နှဲဖြစ်ရင်လေဒီလိုပြောင်းရမှာပဲ။ဒါဘာမှမဆမ်းပါဘူး။အဲ့ဒီလိုပြောင်းလို့နှုတ်ဆက်တဲ့အခါငိုတာတော့ဆရာသဘောမကျဘူး။ငိုချနေ။တကယ်တော့လေဆရာကိုလွမ်းဆရာဘာမှမရှိပါဘူး။ဆရာကပြစ်ခဲ့မှာပါ။တကယ်ကျေးဇူးတင်ဖို့ချစ်ခင်လေးစားဖို့ကောင်းတာကဒီမှာမင်းတို့ကိုဆက်ပြီးပညာသင်ပေးမယ်ဆရာကြီးနဲ့ဆရာဆရာမတွေပဲသူတို့ကိုပို့ချရမယ်ပို့ပြီးလေးစားရမယ်တပည့်တို့အားလုံးမိမိကိုယ်ကိုကောင်းအောင်ကြိုးစားနိုင်ကြပါစေမိမိအတန်းကိုကောင်းအောင်ကြိုးစားနိုင်ကြပါစေမိမိကျောင်းကိုကောင်းအောင်ကြိုးစားနိုင်ကြပါစေနောက်တစ်နေ့မှတပည့်တို့ကြီးလာရင်မိမိတိုင်းပြည်အတွက်ကောင်းအောင်ကြိုးစားနိုင်ကြပါစေဒါပါပဲကွာကျွန်တော်ကပြောဆိုရာတွင်လေတန်ရောဟန်ပန်ပါပုပ်ပုပ်ပပပြောဆိုပါသည်လီလီနဲ့နဲ့ပြောလျင်ကလေးများစိတ်မကောင်းဖြစ်မှဆိုရဖြစ်သည်ကျွန်တော်ပြောပြပြီးသည့်နှင့်ဘေးမှာအသင့်ရနေသောဆရာကြီးကကဲတပည့်တို့ဆရာကနှုတ်ဆက်စကားပြောပြီးပြီခုချိန်ကစပြီးမင်းတို့ကိုကြောင်းစင်ပေးလိုက်ပြီးပြန်ကြဆရာကြီးကအတန်ကိုမြည့်၍ပြောလိုက်သည်ဆရာကြီးရောကျွန်တော်ပါမျောလင့်ထင်မှမထားဒီကိုတွေ့ရ၍အံ့အားသင့်မိသည်ခလေးများလုံးဝမလုပ်ပါငိမ့်သက်စွာထိုင်နေကြသည်ညှိထားသလိုဖြစ်နေသည်သို့သောသူတို့တိုင်ပင်ချိန်မရှိပါမျက်နှာရိပ်မျက်နှာကဲပြသည်ပင်မတွေ့ရပါဆရာဒီကောင်တွေကပြန်ခိုင်းလို့လည်းမရဘူးသူတို့ကျင်းနေအောင်ကြည့်ပါစီဗျာ15မိနစ်လောက်ထိုင်ပေးလိုက်ပါဆရာကြီးကစိတ်မကောင်းဖြစ်ဟန်တူပါသည်ကျွန်တော်ကိုပြောပြသည်နှင့်ဆရာကြီးကရုံးကန့်ပတ်ထွက်သွားသည်ကျွန်တော်ចောင်းသားများနှင့်မျက်နှာချင်းဆိုင်ထိုင်ရက်ကြံရစ်သည်ထိုအချိန်တွင်ចောင်းသူလေးမအောင်ကျင်ထံမှရှိတ်တန်တစ်ချက်ထွက်လာသည်ဟေ့ဆရာကြီးကငိုတာမကြိုက်ပါဘူးလို့ပြောထားတာမကြဘူးလားသူ့ဘေးမှာယောက်ျားလေး၏ဟန့်တားသောစကားဖြစ်သည်သူလိုရက်သည်ကျွန်တော်ရင်ကိုထိခိုက်သည်သူတို့မငိုခြင်းလို့မဟုတ်ကျွန်တော်ကငိုတာမကြိုက်လို့မငိုချင်းဖြစ်ဒီကိုတိလိုက်ရပါသည်။နောက်ထပ်တော့ငိုရှိုက်တန်ဘာမှမကြရတော့ပါ။မျက်ရည်ကျသည်ကိုလည်းမတွေ့ရပါ။အဲဟိုဆရာငိမ့်သက်စွာထိုင်နေကြပါသည်။ကျွန်တော်ယင်းနေမှာခန်းစားရပါသည်။သို့တော့ခန်းစားမှုကိုမပေါ်အောင်ထိန်းချုပ်ထားပါသည်။15မိနစ်တိတိပြေသောအခါကျောင်းဆရာကြီးပြန်ရောက်လာပါသည်။ကဲတပည့်တို့15မိနစ်ပြည့်သွားပါပြီခုချိန်ကစပြီးကြောင်းစင်ပေးလိုက်ပြီးပြန်ကြဆရာကြီးကအတန်ကိုပုံမြင့်ပြီးပြောလိုက်ပါသည်ကျောင်းသားများကမလုံငိမ့်သက်စွာထိုင်ရန်ဆရာကြီးကိုမလေးမစားပြုနေကြခြင်းမဟုတ်ပါငင်းငင်းကလေးထိုင်နေကြခြင်းသာဖြစ်သည်ဒီကောင်တွေကလည်းအပြန်ခိုင်းလို့မရဘူးဗျာဆရာနောက်ဘက်ကနားနေခင်းထဲမှာဆရာလှုပ်ပေါ်ကင်ဘက်တွေကိုလည်းတွားပြီးအားပေးလိုက်ပါအောင်ဆရာဆရာကြီးကလေးများနဲ့ကျန်ရစ်သည်ကျွန်တော်နားနေခံစီတို့သွားလိုက်သည်ကျွန်တော်တငယ်ချင်းကိုလူအင်းနဲ့ဆရာဦးလာမင်းတို့ဇပွဲရှိကြီးပေါ်မှာကိုတပိုင်းမောက်လျက်ငိုနေကြသည်ကျန်သည့်ဆရာဆရာမများအလုံးမှလည်းဝင်းနေကြိတ်ခွဲစွာငိုကြွေးနေကြသည်ဤခမ်းမှာကြာကြာနေလျင်ကျွန်တော်ပါငိုမိနိုင်သည်ဥပဒေဆိုဒီမှာကိုကထုတ်ထားပြီးလျင်ကိုတိုင်းလိုက်နိုင်ရမည်ဟုကျွန်တော်ခံယူပါသည်ကျွန်တော်တပည့်လေးများဘသူမှမငိုကြပါကျွန်တော်ရှေ့သို့ပြန်ရောက်ပြီးမကြမီပင်သားတယ်မီးများကခလေးကိုဂတိခွင်ချီလျက်ပြေးပြေးလွတ်လွတ်ရောက်လာကြသည်ကြတင်းတစ်ပေါက်လျင်သုံးယောက်နှုံးနေရာယူ၍အတန်ထွက်ပြီးငိုနေကြပါသည်ဈေးဆိုင်တန်းမှတင်ပေး၍ပြေးလာကြခြင်းဖြစ်သည်ငိုသောခလေးများကိုကြည့်ပြီးသူတို့ကဝမ်းနည်းကြည့်ကွယ်စွာငိုကြည့်နေကြသည်ကျွန်တော်တပည့်လေးများကပြတင်းပေါက်မှရက်လျက်ငူနေကြတော့မိပါများကိုလှမ်းကြည့်ပြီးသဘောကျနေဟန်တူသည်ကောင်းနေငါတို့ကငိုလို့မရဘူးသူတို့ကငိုလို့ရတယ်ငါတို့ကိုစားငိုကြဟုစဉ်းနေနေဟန်ရှိပါသည်
ဆရာကြီးရောကျွန်တော်ပါဘာလို့ရမယ်မသိဖြစ်နေစဉ်3နာရီခွဲလောက်မှာဘက်စကား6စီးကျောင်းထဲသို့ဝင်လာသည်ရှေးဆုံးကပေါ်မှရွာလူကြီးဥညွတ်တုပ်ဆင်းပြီးကျောင်းထဲသို့ဝင်လာသည်ဆရာကြီးကိုပင်ခွင့်မတောင်းတော့ပါကျောင်းသားကျောင်းသူများအားလုံးကြောက်အောင်ပြောပါသည်ကဲသားတို့သမီးတို့မင်းတို့ကလည်းအပြန်ခိုင်းလို့မရဘူးဆရာကြီးကလည်းမြစ်ထားချိန်ပြီးမန္တလေးဘူတာကြီးကိုသွားရမယ်ဆရာကြီးပစ္စည်းတွေလည်းဘာကြီးမုံအိမ်ကနေတင်ခဲ့ပြီဘာကြီးမုံကိုတိုင်လည်းပါလာပြီမင်းတို့ကိုအပြန်ခိုင်းတာမရလို့မင်းတို့ပါမန္တလေးဘူတာကြီးထိလိုက်ပို့နိုင်အောင်ဘက်စကား6စီးစီစဉ်လာတယ်သားတို့သမီးတို့အားလုံးကားရီပေါ်မျှတက်ကြပါရွာလူကြီးဥညွတ်တော်ဤစကားဆုံးသည့်နှင့်တစ်ချိန်လုံးငိမ်သက်နေသောကလေးများအလုံးကားများစီသို့ပြေးသွားကြပါသည်ကားများပေါ်သို့ရောက်သောအခါငိမ်သက်စွာထိုင်ကြပါသည်ဗတိပေါင်းမှရက်နေသောတားတဲ့အမိအလုံးရွာစီသို့ပြန်ပြေးကြသည်ကို့အိမ်ရှိမှရက်လျက်စောက်ကြိုနှုတ်ဆက်ကြမည်ဖြစ်သည်ရွာလူကြီးများနှင့်ចောင်းတီဆောက်ရာတွင်တကြွစွာပါဝင်ကြသောမိဘများပါကားများပေါ်တက်ကြသည်ရွာလူကြီးများကចောင်းဆရာကြီးနှင့်ကျွန်တော်တို့ဆရာဆရာမများကိုရှိဆုံးကမှမျက်တင်ပေးကြသည်ကာရန်ကြီးကျောင်းဝင်းထဲမှထွက်ခွာ၍ရွာလန်တိုင်းမောင်းလာပါသည်မိဘများကိုအင်ရှိမှရက်လျက်လက်ပြရင်းငူကြသည်မိဘအချို့မိယာကားပေါ်ပြေးတက်လိုက်ပါကြသည်ကျမကြီးစီကန်းရှိရောက်တော့ခါကျမကြီးမူစီကန်းထဲမှပြေးထွက်ရာ၍မိယာကားပေါ်တက်သည်ကာရန်ကြီးကြောင်မိယာမှထွက်ခွဲပါပြီရွာပြင်ခလန်းလန်းသို့ရောက်တော့ခါကျောင်းသားတယောက်ကစတင်လိုက်ပါသည်မိမိကိုကိုကောက်အောင်ကြိုးစားမည်မိမိအတန်းကိုကောက်အောင်ကြိုးစားမည်မိမိချောင်းကိုကောက်အောင်ကြိုးစားမည်မိမိတိုင်းပြည်အတွက်ကောက်အောင်ကြိုးစားမည်ပထမကျောင်းသားတယောက်ထဲသူခံစားချက်နဲ့သူဆိုခြင်းဖြစ်သည်အတန်းကလည်းခတူးတူးတာဖြစ်ပါသည်သို့တော့ကျန်သည့်ကျောင်းသားကျောင်းသူများကလည်းခံစားချက်တူကြသည်မှန်နေကွာဒါဟာဆရာနဲ့ငါတို့ဒီတိုင်းတီဆူခဲ့တဲ့တချင်ဟုယူဆဟန်တူပါသည်လိုက်ဆိုကြသည်အတိတ်ထက်နေချက်ကသာထက်ခါတက်ကတီဆူနေကြသည်ဆိုရင်းနှင့်ကားတစီလုံးညီညီညအတန်ထွက်လာသည်အတန်ကလည်းကျေးလာသည်ကြံဒီကားများကြာ၍ကြံကားများမှចောင်းသားចောင်းသူများပါလိုက်ဆိုကြသည်အောင်ပင်လေကံမောင်ရိုးပေါ်တို့ရောက်တော့ခါကား60မှထွက်လာတော့တချင်းနန်းဒီလေခွေးများပေါ်တို့လွမ်းကြော်၍ကောင်းငင်မြင့်သို့လွင့်တက်သွားပါသည်ထိုအချိန်တွင်ကျောင်းဆရာကြီးကကျွန်တော်လက်ကိုဆုပ်ကင်လိုက်သည်ဆရာငိုလိုက်တော့ဆရာဒီအချိန်ဟာငိုဖို့ကောင်းနေဆရာဆရာကြီးကကျွန်တော်ကိုငိုခိုင်းနေပါသည်သူကိုယ်တိုင်လည်းပားပုံမှာငြိမ်ငြိမ်များစီးကြနေပါသည်ကျွန်တော်ဆရာကြီးကိုလေးစားပါသည်အားလေးနာပါသည်သို့သောကျွန်တော်ငို၍မရပါကျွန်တော်တို့ကားပေါ်မှာပါလာသည့်ကလေးများကိုလှမ်းကြည့်လိုက်သည်ကျွန်တော်နဲ့ကလေးများကြမှာဂတိကဝရှိတယ်လို့ဖြစ်နေပါသည်ကျွန်တော်ငိုရေးမရပါကလေးများတည်ဆူနေကြတော့တချင်းတန်ကိုနားထောင်ရင်ကျွန်တော်ရင်ထဲမှာစိတ်မကောင်းခြင်းနဲ့တွဲလျက်ကြည်နူးမှုကိုလည်းခံစားနေရသည်မိမိကိုကိုကောင်းအောင်ကြိုးစားမည်မိမိအတန်းကိုကောင်းအောင်ကြိုးစားမည်မိမိချောင်းကိုကောင်းအောင်ကြိုးစားမည်မိမိတိုင်းပြည်အတွက်ကောင်းအောင်ကြိုးစားမည်ပြပါပြီလေတင်းသားဆော့ချစ်အခုလိုဖတ်ခွင့်ရတဲ့အတွက်ရေးသားထားသောဆရာကြီးလေတင်းသားဆော့ချစ်ကိုလည်းကျေးဇူးအများကြီးတင်ပါတယ်အားလုံးပဲကျေးမွှန်းလှမ်းကြပါစေ